ရန်ကုန်မြို့မိုးကုတ်ဝိပဿနာပြန်ပွဲဖွဲ့ချုပ်မှကမ္မဌာနာစတိယဆရာတော်ဦးဓမ္မသာရမင်းဦးမြို့မိုးကုတ်ဓမ္မရေးသားတွင်26ရက်17လ88ခုနှစ်နံနက်ပိုင်းတွင်ဟောကြားသောခန္ဓာပရိစ္ဆေဒသမုပ္ပါဒ်သင်္นานတရားတော်ဉာဏ်တို့နန္ဒပိုင်းနန္ဒပိုင်းမှာပရိစ္ဆေဒသမုပ္ပါဒ်သင်္นานကိုအဓိကထားပြီးဤကန္နာညာရောက်သစ္စာဆိုင်အောင်ဘုရားရှင်ကိုရောမြတ်ကြီးရဲ့အလိုတော်ကြဘုရားထားတော်မူခဲ့တဲ့ဓမ္မခန္ဓာတော်တွေကိုဆရာလုပ်ပြီးထိုးထိုးထွန်းထွန်းခန္ဓာဉာဏ်ရောက်သစ္စာဆိုင်အောင်ဆုံးမသွားတယ်ကျေးဇူးတော်ရှင်ဧကမဟာပန္တိတမောဂုတ်ဆရာတော်ဘုရားရဲ့ဥပနိဒယဥထိတ်သာ၏ခန္ဓာပေါ်မှာမှားတဲ့မေတ္တာဖူတာဖြစ်တဲ့ဒိဋ္ဌိအယူစင်ကြယ်အောင်ဒီကျေးဇူးပြုတဲ့ပရိစ္ဆေသမုပ္ပါသင်္တန်လို့ဆုံးဖြတ်ပါနော်ဒီနေ့ပြိဿသမုပ္ပါဒ်သင်္ဍမှာဦးဇင်းတို့ဒကာဓမ္မတွေအင်္ဂါ7ပါးဆိုတာမရှိဘူးလားရှိတယ်။ရှိပါဘူး။အင်္ဂါ7ပါးကအဝိဇ္ဇာကြောင့်ပါဖြစ်လေ။ရှိပါဘူး။သင်္ခါရကြောင့်ရှိပါဘူး။ဝိညာဉ်ကြောင့်ရှိပါဘူး။နာယုတ်ကြောင့်ရှိပါဘူး။သလယရဏကြောင့်ရှိပါဘူး။ဟတ္တကြောင့်ရှိပါဘူး။ဝေဒနာကြောင့်ရှိပါဘူး။တဏှာကြောင့်ရှိပါဘူး။ဥပါဒဏ်ကြောင့်ရှိပါဘူး။အမဘွားကြောင့်ဇာတိကြောင့်ဩဒါဖြင့်ဦးဇင်းတို့ဒကာဓမ္မတွေအဝိဇ္ဇာကနေပြီးတော့ဇေယမရဏတိရည်တွေ့ကြည့်ရင်တခြားလားအင်္ဂါ7ပါးလားမြန်မာလူရှင်းအောင်ပြောကြပါစို့ဆိုတော့အဝိဇ္ဇာဆိုတာသစ္စာ4ပါးသိတဲ့တရားလားမသိတဲ့တရားလားဩသစ္စာမသိတဲ့ပုဂ္ဂိုလ်သည်တဲ့ဦးဇင်းတို့ဒကာဓမ္မတွေအဝိဇ္ဇာဂိမ်းလို့ရှိရင်ဖြင့်တခြားအလုပ်လုပ်မှလားသင်္ခါရအလုပ်လုပ်မှလားသင်္ခါရက3မျိုးရှိတယ်နော်သင်္ခါရကဘယ်နှမျိုးရှိတယ်ဒီပုံညာပြီးသင်္ခါရဆိုတာတခြားလားကုသိုလ်လားအပုံညာပြီးသင်္ခါရဆိုတာတခြားလားအကုသိုလ်အနင်္စာပြီးသင်္ခါရဆိုတာဇန်သမထအဘိညာဉ်ကိုဆိုလိုပါတယ်နော်ဒါဖြင့်ယင်ဒီသင်္ခါရ3မျိုးလုပ်တိုင်းကာယသင်္ခါရဝစီသင်္ခါရစိတ်တသင်္ခါရတဏီကာယကံဝစီကံမနောကံမပါဘူးလားပါပါဒီကိုယ်နဲ့ပြထန်းလောက်တာကိုကာယကံနှုတ်နဲ့ပြောဆိုတာဝစီကံစိတ်နဲ့ကြံစည်တာကိုမနောကံဒီကံ3မျိုးဟာဖြင့်ကုသိုလ်ကံလောက်လည်းမပါဘူးလားပါပါအကုသိုလ်ကံလောက်ကောပါပါဒီဇန်တမထအပင်ကြီးနေလောက်ကောပါပါဒီကံစင်တော့အကျိုးမပေးဘူးလားပါပါဒီနဟံဘိက္ခူကမ္မဝရာမိဆိုတဲ့အတိုင်းပဲသင်္ခါရပစ္စယဘာကျေစုပြုဒီဝိညာဉ်ဆိုတာဒါပရိသေဝိညာဉ်ကိုဆိုလိုသည်သင်္ခါရပစ္စယဝိညာဏံဆိုတာတခြားလားပရိသေဝိညာဉ်လားဒီပရိသေဝိညာဉ်ဖြစ်ရင်ဖြင့်သူနဲ့တွဲနေတဲ့နာယုတ်မပါဘူးလားနာယုတ်ရှိတဲ့ပုဂ္ဂိုလ်မှာမျက်စိနာနှာခေါင်းလျာကိုယ်စိတ်ဆိုတဲ့ဩသလယရဏဒဏိသလယရဏ6မျိုးမပေါ်ဘူးလားပေါ်ပါဘူးဒီသလယရဏ6မျိုးကြောင့်ဟောဒီမှာဖတ်တ6မျိုးမပေါ်ဘူးလားပေါ်ပါဘူးဒီစက္ခုတံပတ္တသောတတံပတ္တလာထိုးလိုက်ကြပါစို့မနောတံပတ္တဆိုပြီးမရှိဘူးလားရှိပါဘူးဒီဖတ်တ6မျိုးကြောင့်ဥစဉ်တို့ဒကာရမတွေဝေဒနာမပေါ်ဘူးလားပေါ်ပါဘူးဖတ်တပစ္စယဝေဒနာမှာဥစဉ်တို့ဒကာရမတွေအကျေချဲ့တော့များပါတယ်သို့သောချုံပြောလိုက်ရင်ဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခာဝေဒနာဒါဖြင့်ယင်မျက်စိနာနှာခေါင်းလျှာမှာတခြားလားဥပ္ပခာဝေဒနာလားကာယကိုအကြည်ယုတ်ဆံပြခြေသေးပြအရေးကြောက်ခြံလဒုက္ခဝေဒနာဒုက္ခဝေဒနာမပေါ်ဘူးလားဒီဝင်တဲ့ကြတော့သောမနတဝေဒနာဒေါမနတဝေဒနာဥပ္ပခာဝေဒနာမပေါ်ဘူးလားဒါဖြင့်ဝေဒနာဆိုတာတခြားလားခံစားတာဒုက္ခဝေဒနာဆိုတာတခြားလားကောင်းတာခံစားတာဒီကောင်းတာကြိုက်ပြီမဲ့ဒုက္ခဝေဒနာဆိုတဲ့ဆင်းရဲတာရောမခံစားဘူးလားအလတ်စားဆိုတဲ့ဥပ္ပခာဝေဒနာရောမခံစားဘူးလားခံစားတဲ့ဥစဉ်တို့တရားဓမ္မတွေအလုံးမလုံးတဲ့ပုဂ္ဂိုလ်ကြတော့ဝေဒနာပစ္စယဒနာဆိုတာကာမဒနာဘဝဒနာဝိဘဝဒနာဒါဓမ္မစကြာမှာမလာဘူးလားလားကာမတဏ္ဍာဆိုတာ၅ပါးအာယုကာမဂုဏ်ကိုတတ်နှစ်သက်တာကိုတခြားလားကာမတဏ္ဍာလားဘဝတဏ္ဍာဆိုတာတခြားလားသတ္တရဒိဋ္ဌိလားဝိဘဝတဏ္ဍာဆိုတာတခြားလားဥစ္စေရဒိဋ္ဌိလားဩဒါဖြင့်လုံးပေါင်းပြောတော့တဏ္ဍာခွဲကြလာတော့
ကာမတဏ္ဏဘဝတဏ္ဏဝိဘဝတဏ္ဏဆိုပြီးမပေါ်ဘူးလားဟေးတဏ္ဏပစ္စယပါလာတော့ဥပါဒံဆိုတော့ကာမုပါဒံဒိဋ္ဌုပါဒံအတ္တဝါရုပါဒံသီလပရုပါဒံဆိုတဲ့ဥပါဒံ၄မျိုးမပေါ်ဘူးလားဟေးကာမုပါဒံဆိုတာ၅ပါးအာယုံကာမဂုဏ်ကိုစွဲမဲ့တာတည်းတခြားလားကာမုပါဒံဟောဒိဋ္ဌုပါဒံဆိုတာရောမရှိဘူးလားအတ္တဝါရုပါဒံရောဒီသီလပရုပါဒံဆိုတာတော့အကျင့်မာတာလောလာခွေးလူကျင့်တာနွားလူကျင့်တာဒါဥစဉ်တို့တိုင်းပြီမှာမရှိပါဘူးเนาะဒါဖြင့်ယင်ဥပါဒံကြောင့်ကာမဘဝဆိုတဲ့ကာယကံဝစီကံမလုပ်ဘူးလားဒီကံလုပ်ရင်ဖြင့်ကာမဝိပါကသဆိုတဲ့အတိုင်းပဋ္ဌာန်းပါဠိတော်မှာလာတဲ့အတိုင်းကာမဝိပါကသဆိုတော့ကာမဘဝပစ္စယဇာတိဆိုတာတခြားလားခန္ဓာပြန်ရတာပြန်ရလို့ရှိရင်ဇဘဲမှာလမ်းဆုံးတယ်ဇာမရဏမလမ်းဆုံးလားဆုံးဟိဇရာဆိုတာဥရာမရဏဆိုတာသိတာဒါဖြင့်ဇရာမရဏရဲ့လက်တွေကိုနောက်ပြန်တွေးလိုက်ရင်တဲ့ဒီဘူးပင်ကအကွက်တော်ပြောလို့ဟိအနွယ်ရီကများနေတော့အနွယ်ကိုမလိုက်လို့ရှင်နောက်ဆုံးရေသောမြစ်သွားပြီးတော့အပင်မြေရင်းကိုသွားမတွေ့ဘူးလားတွေ့ဒီမှာလည်းပဲဇာမရဏဖြစ်ကြောင်းကိုနောက်ပြန်တွေ့တော့တခြားလားဇာတိဇာတိနောက်ပြန်တွေ့လိုက်တော့တခြားလားကာမဘဝဒီဒီလူနောက်ပြန်တွေ့လိုက်တော့ဥစဉ်တို့တရားဓမ္မတွေဇေယမရဏရဲ့လက်သေးအရင်ကတခြားလားအဝိဇ္ဇာဒါဖြင့်အဝိဇ္ဇာရှိနေသည်ဥစဉ်တို့ဖြစ်စေဥစဉ်တို့တရားဓမ္မတွေဖြစ်စေတခြားလားဇေယမရဏလက်တွင်ရောက်မှာလားဒီအဝိဇ္ဇာချုပ်ရင်တော့ဇေယမရဏလက်တွင်ကမလွတ်ဘူးလားဒါဖြင့်ယင်ဇေယမရဏနဲ့အဝိဇ္ဇာဘယ်တွင်ကြောက်ရဝိဇ္ဇာကြောက်ရမယ်။အများတို့ကတော့ဥပမာလဲကြောက်တယ်။နာမလဲ။သိရမလဲ။မဲအကြောက်ကြည့်ပါပဲ။အဝိဇ္ဇာတော့ဟောစဉ်းစားစဉ်းစားစဉ်းစားကိုင်းမကြောက်ရမှာကြောက်ကြောက်ရမှာမကြောက်ဖြစ်နေ။အဲ့ဒါကိုပြိစ္ဆာသမုပ္ပါကိုမသိရင်မကြောက်ရမှာကြောက်ကြောက်ရမှာမကြောက်ဖြစ်တတ်တယ်။ဘာလို့ဆိုတော့ဥစဉ်တို့တရားဓမ္မတွေအကျိုးတရားဆိုတာကအလိုလိုပေါ်တာလားအကြောင်းတရားရှိမှပေါ်တာဒီဇာမရဏဆိုတဲ့ဥသေးဆိုတဲ့အကျိုးတရားအဝိဇ္ဇာတိဟုသောအကြောင်းမရှိဘဲနဲ့ဖြစ်လာတာလားအဝိဇ္ဇာအကြောင်းတရားကြောင့်ဖြစ်ရတာဒီဒါဖြင့်အကြောင်းတမ္မာအကျိုးသိမ့်မှပေါ်အကြောင်းမတတ်နိုင်အကျိုးဇာမရဏသိမ့်မှမလားသို့တော်ဦးဇင်းတို့တရားဓမ္မတွေကဟောဦးရမာတော့ကြောက်တယ်နာရမာကြောက်တယ်သိရမာကြောက်တယ်ဦးအောင်လုတ်တဲ့တရားနာအောင်လုတ်တဲ့တရားသိအောင်လုတ်တဲ့တရားကြတော့ကြောက်ရမှန်းတော့မသိဘူးစဉ်းစားဒါဖြင့်ပရိစ္ဆသမုပ္ပါကူမရှင်းတဲ့ပုဂ္ဂိုလ်များမကြောက်ရမှာလဲကြောက်တယ်ကြောက်ရမှာကြတော့လဲမကြောက်ဘူးဗျာမလွဲဘူးလားလွဲနေဟေးဒါကြောင့်အကျိုးတရားကိုตายရင်လဲကာမတုခံလိကအကြထားတဲ့အကျိုးတရားကိုနှိမ့်စေရင်လဲအတ္တကိလမထအကြောင်းတမ္မာတာလဲမျက်စိမှပြိပရာမဲ့ကင်လမ်းပေါ်ရောက်ပြီဒါလေးထိုးထွန်းထွန်းမှတ်ပါခုဦးဇင်းတို့တရားဓမ္မတွေရထားတဲ့အကျိုးတရားตายရင်ကာမတုခံလိကလမ်းရထားတဲ့အကျိုးတရားကိုမတင်းတိမ်ပဲနဲ့အေးကွတော့ပြောလို့ပဲနေစက်နေမယ်ဆိုရင်ဒါတခြားလားအတ္တကိလမထလမ်းလားဟေးအဲ့ဒီရတာတဲ့အကျူတရားကိုဖြစ်ကြောင်းအကြောင်းတရားကိုသတ်နိုင်မှဉာဏ်စီမှပြိပရာဆိုတဲ့မက္ကင်လမ်းပေါ်လာမယ်ဒါကြောင့်ဥစဉ်တို့ဖះပွင့်လာတာသည်ဒိဋ္ဌိတွေကရထားတဲ့အကျူတရားကိုသူတို့ကပင်မအောင်ဆင်းအောင်ကိလေသာကုန်ခန့်အောင်ဆိုပြီးရေချုံပြီးလုံတုံးခုံစေခသုဘောအိတ်မိဘောတက်နင်းအဲ့ဒါဒါအကျူးတရားကိုသူတို့ကကိလေသာကုန်ခန့်အောင်လို့ညှင်းဆဲတော့လောဘကိလေသာတော့သူကကုန်မဲ့ထင်းပြီးဒေါသကိလေသာကြတော့သူတို့ဖြစ်တာသိသေးရလားမသိဘူးဒါသေချာမှတ်ပါဒါကြောင့်ဥစဉ်တို့ခင်ဗျာပွင့်လာတာသည်တဲ့အကျူးတရားကိုလည်းမตายရနဲ့နှိမ့်လက်မနှိမ့်စင်နဲ့အဲ့ဒီရတဲ့အကျူးတရားဖြစ်အောင်လုပ်တဲ့အကြောင်းတရားကိုသတ်မှအကျူးတရားသိမ့်မှာပေါ့အမြင့်တင်မှဒီပင်သေးတဲ့ဆိုသလိုပဲတဲ့ခန္ဓာရည်တောက်မြစ်ဖြစ်တယ်ဇာမရဏရဲ့ရည်တောက်မြစ်ဖြစ်တယ်ဟိအဝိဇ္ဇာတတ်နိုင်မှသာလဲဝိဇ္ဇာဥရပါရီအာလောကောဥရပါရီဆိုရယ်ညာလင်းမရဘူးလားရဒ
Tapi awis sama tan nain tu mian kalah balu kain. Jisi ma beri berasur mekin nampu jawab. Macam dah jili awis sama jisya. Kutu tengkara lu yang ledam nyolan. Nyolan tak kare mian ulah yang. Awis sama jisya apa nyabi tengkara lu doh tercela nyolan. Nyolan sudah tatra didi lam nyolan sudah usida didi lam. Eri nalan siang bi, wajan niora, tengkara niora sura. Misi ma peribra, acam talai doma. Kain wajah cudo, tengkara gak macu bula. Hei, dami ye, uzen udah karamari, piaya wara. Tercat tadala, acam dia tadala. Tanya orang kamera udah mesej jaro, jiwa lah. Tamu dia desa, bahada bagisane, piaya mikua. Oh, acu dia jaro, ji. Duka desa lu, permainan nanti yang lupa kua. Mereka desa bawa dia bagi sana, pemain yang orang juzah. Dalam mata yang temuri ada juga cerdik, nih bangsa dan niora desa umnya mau punai mel, mel mesirula. Tapi cawan sama cuci mah, boh. Cawan matan nih mel ne cuci mah lah. Hei, tapi ini, bukan udah karamari, karena nyayok lulu dah ada cahala cawan tani lah. Hei, cuci apa mamnya matu? Jangan lupa jangan dia aku jadi tiang tanah mabo di Malaysia mana rojau bayek uang mana ya mati ya mana rojau bayek lupa lagi deh lede jarak juga tidak mesti tapi dah tahu di kau yang gue mahu gue nana ne jangan saya kau tu makan ne sunu hee tahun ni ne nyana lile kenu dah kena kena tebiar ada caj yang mau puno tahun ni ne nyana suraga pingu nahu joramu. Amma amma ngu wibam biro sumbyan nain ne nyana gu sulu re. Singo singa. Tapi yin tutan ni bapali do ma. Hi piya au tiyo pjenya ya idre ya re shintari putya kuro ji ya. Hi di weza gu weza udapari pshi au su biro. Souma ma pighe bula. Hi shintari putya kuzle lupi mogo siya ro piya jiya salle biro. Uzenu ne dokwa uzenu da karamari jinsen mambu ya dwe. Dia wajah taniku, hee, ini caj tu, aku jah tama dalam wajah udah bari, aloko udah bari, nyalin ya melu sumjapa. Tapi wajah ga, uzen udah karamari, sentari bukti atau dari bama kore dan piaja baju suro. Wajah sura alim birala, mampuna lah. Tapi nyalin ya mampuna di tercela wajah lah. Tapi nampak dia wajah kan kanek cubi gu mengunci orang fongtar. Nampak dia wajah kan kanek cubi sura. Kamat tengdanya sura. Kau nabi yang kau jual ada, makau nabi yang makau jual ada sura. Kanek cubi gu mengunci orang fongtar di tercela nampak dia wajah. Nampak ni wajah kan ujenu dekara mari masih ada tercela jurnal. Icelai do tercela kanda ngabal. Ayrana sendapa dada sesebab meyabula. Era pihon cunglay tercela jungan. Eri nama rupa presidennya, yugu panca tirenya, nangu panca tirenya. Eri nama rupa presidennya ambu. I elimiau pungdaraga tercela namban ni wizala. Kain ujanu dagar mari, jungan karena ayrana datinya dole, karena sedebu. Kanap si cang si cium sura, jisya perikhanya, perisa temu basura cang cium, mati yang pung darang ada jalan nampat tu awizala. Kami lalu ia dari kanaji ada tapi tengkara nisa, tapi tengkara duka, tapi dama nada. Oh, si biade dia be, ini aku berfirulu si bi memimbu solusi, uzen udah karamari. Hari lekana itu magu memilih ampun naga tercela nombor li wajala. Kain erip siapa mienusian? Wibadan nama berkeimula. Wibadan nanya ye banyak bomle. Hei, menyang punya mabau labia. Erip menyangu pokwe mian ampun daraga tercela nombor ngah wajala. Dalam demes saja malaroh sekong udah bari nyana udah bari pienya udah bari wajah udah bari aloko udah bari sura nyanyi lingu priye ne I nyanci dalam penyanyi kurumnya di semua gitu nausu jaro wajah ga wajah cima kamyaru mau jauh bi lingu jauh biro andre kim biro kulusi de doka katen kinyeng ne neibangu
ညာလင်းနဲ့တွေ့နိုင်မယ်လို့ဆုံးဖြတ်ပါဒါဖြင့်ဒီအဝိဇ္ဇာငါးချက်မလတ်နိုင်ရင်သောတာပန်စခန်းရောက်ပါမလားဒါဖြင့်ရှင်သာရိပုတ္တရာကိုတော်ကြီးပြေးခဲ့တာကဖြင့်သူ့အလုတ်ပြင်းမြောက်မှအေးတပါးသောပုဂ္ဂိုလ်ကိုဒီတိုင်းကျင့်မှာကွာသူ့ညာလိုက်လို့တော့ဥစဉ်တို့ဒကာဓမ္မတွေပြီးပါမလားပြီးပါဘူးပြီးပြီလေဗျာသူကိုယ်တိုင်ကတသိင်ချင်းနဲ့ကဘာသိင်ချင်းလာတဲ့ပုဂ္ဂိုလ်ကြီးဟုတ်လားပါရမီပြည့်ခဲ့ရတာပညာအရာဣတရေယအောင်တသိင်ချီနဲ့ကဘာသိင်ကျင်းခဲ့ရတာရှင်မောကလန်ကြီးကလည်းတကူအရာဣတရေယအောင်ကတသိင်ချီနဲ့ကဘာသိင်ရအောင်ကျင်းခဲ့ရအဲ့ဒီပုဂ္ဂိုလ်ကြီးတွေညာနေလိုက်လို့တော့မရဘူးဘာဖြစ်လို့ဆိုယဟန္တာဖြစ်ပြီးသားပုဂ္ဂိုလ်ကြီးတွေကိုပဲရှင်သာရိပုတ္တရာညာမှီရလားဒါဖြင့်ဦးဇင်းတို့ရောဦးဇင်းတို့တရားဓမ္မတွေပုတ္တဇဉ်ဖြစ်ကနေပြီးတော့အရိယာဖြစ်ရောက်ဖို့ရာတွေ့ရှင်သာရိပုတ္တရာကဟောဒီအမောင်၅ချက်ကိုကြွားတဲ့အလင်း၅ချက်ရရင်ဖြင့်မင်းတို့သောတာပန်တည်ပါလေလို့အမိတ်ရှိနေတယ်။ဒါဖြင့်နံပါတ်1အလင်း gain မနေ့ကလည်းဦးစင်းတို့ပြောတယ်ဒီနေ့လည်းသူအကြောင်းနဲ့သူအကျိုးဆက်လာတော့ပြောရအောင်ပါပဲနော်။ကာမတက္ကတညာလင်းပေါ်မှာ gain ကံနဲ့အကျိုးပြုကိုမယုံကြည်တာ gain ဦးစင်းတို့တရားဓမ္မတွေသူများဖုံးထားတာလားနံပါတ်1အဝိဇ္ဇာဖုံးထားတာ။ကောင်းနာပြည့်ရင်ကောင်းကျိုးရတယ်မကောင်းနာပြည့်ရင်မကောင်းကျိုးရတယ်ကံနဲ့ကျိုးပြည့်ကိုယုံကြည်ခွင့်မရအောင်ဟောဒီသူတို့ဘက်နဲ့ဒီလူတွေဘယ်လိုပါလိမ့်မလဲလို့မပြောနဲ့သူတို့ဝင်းတဲ့မှာအဝိဇ္ဇာရှိနေရင်ကံနဲ့ကျိုးပြည့်ကိုသူတို့မယုံကြည်နိုင်ဘူးနံပါတ်1အဝိဇ္ဇာကဖုံးအုပ်ထားတယ်ညာလင်းမရဥမာတစ်ခုမျက်ပင်လေးပေါက်လာတာဖြံငါးကြက်တာအုပ်ရင်ဒီမျက်ပင်လေးဟာတန်တန်ထွားထွားဖြစ်မှလားတဲ့ညှို့ပြီးသေးသွားမှာဒါပြင်ပရမကံနဲ့အကျိုးပြီးအလင်းတောင်မှမရဘူးဆိုရင်ဒီဘက်ကအလင်းတွေဆက်ရပါမယ်။ဒါကြောင့်ကမ္မတက္ကတညာလင်းဟာလေဥစဉ်တို့တရားဓမ္မတွေမဲ့ညာပူညာရဖို့ရဒီညာလင်းကစရမှာဗျ။သို့တော့ तू နဲ့စပြီးတော့ तू နဲ့တင်းတိမ်လို့လည်းမဖြစ်ဘူးဗျ။ဟုတ်လား။ကမ္မတက္ကတညာလင်းဆိုတော့ကောင်းတာပြုရင်ကောင်းကျိုးရ။မကောင်းတာပြုရင်အေးကုသိုလ်စောစောရင်လည်းခုနှစ်ကြိမ်စောတယ်။ကုသိုလ်စောစောရင်ဘယ်နှကြိမ်စောတယ်။ခန္ဓာကျင်းစောတယ်ဟုတ်လားအကုသိုလ်စောစောတော့ကဘယ်နှကျင်းစောတော့ခန္ဓာကျင်းစောတယ်ဒါဖြင့်ဒီပထမစောဆိုတာကဒိဋ္ဌဓမ္မဝရဏိယကံခொနည်းခொနလခொနနစ်အတွင်အကျိုးပေးရင်ပေးမပေးရင် तू အဟောတိကနောက်လိုက်ပြီး तू အကျိုးမပေးနိုင်ဒါကိုတော်ကြီးသဗ္ဗညုတညာနဲ့ဝိပန်းပြီးဟောခဲ့တာအမွေစိရတယ်မဟုတ်ဘူးဆရာတော်ဘုရားကြီးသုံးမာတာကိုဥထိတ်ထားပြီးကျေးဇူးပြုတယ်လို့မှတ်ပါနော်ဒီပထမစောဆိုတာကกายกันเนี่ยပဲလှုပ်လို့ဝစီကံเนี่ยပဲပြောပြောစိတ်เนี่ยပဲจัญจีจัญจีဖြစ်လိုက်တဲ့กำยောက်သွားတဲ့တပြိုင်တည်းဇောက9จิ้งลาดาตัปปิยุตญานတော်ကြီးเนี่ยมาမြင်နိုင်တယ်ဥစဉ်တို့เนี่ยတကွာဥစဉ်တို့တက္ကရမတွေปุถุชนญานเนี่ยก็တော့พระฮ้อလို့ดาจุตุตีอ่ะเนาะဒီปฐมဇောကกำยารู้ตีတဲ့အတိုင်းပဲဒိဋ္ฐธรรมเวรณิยกံกูปิสุปันมา9ရက်9ละ9เนတွင် तू อจุเปียนไปไม่เปียนตะชาละอหติกံနောက်လိုက်ပြီးသူအကျိုးမပေးဘူးနောက်လိုက်အကျိုးပေးမှာဘာလို့ဆိုတော့ဟောဒီတတ္တမဇောကံထိုက်သွားတဲ့အတွက် तू ကဒုတိယဘဝအကျိုးပေးရမယ်တတ္တမဇောကကံထိုက်သွားတဲ့အတွက်ဘာလို့ဒုတိယဘဝအကျိုးပေးရမယ်ဒုတိယတတ္တယသရုပ်တပြင်စမသတ္ထမဆိုတဲ့အလေဇော၅ချက်ကအပရာပရိယကံအဲ့ဒါကတော့တတ္တယဘဝကစပြီးနိဗ္ဗာန်မရောက်မချင်း तू ကယေရှုပြုဟောကံနဲ့အကျိုးပေးဒါကြောင့်ဥစဉ်တို့ရထားတဲ့ခန္ဓာဥစဉ်တို့တရားဓမ္မတွေရတဲ့ခန္ဓာကိုကာမပမိန်ကြီးပုဂ္ဂိုလ်ကံနဲ့စောင့်ရှောက်မှုမကင်းလို့ကံပြုပြင်တယ်လို့ခံရတဲ့သဘောရှိမရှိအသက်ရှည်တာချင်းတူရလားဘာဖြစ်လို့ကံကျိုးပြီးချင်းမတူဘူးလေဟုတ်လားဒါပြန်ပထမဇောကကုသိုလ်ဇောဇောလေ तू က9ကြိမ်ဇောပြီပထမဇောက9ရက်9လ9နှစ်တွင်ကျူးပြီးမှာတတမဇောကကံထိုက်တဲ့အတွက်ဒုတိယဘဝကျူးပေးရမယ်။အလေဇော၅ချက်ကအပရာပရိယကံဆိုတာကတတိယဘဝကစပြီးနိဗ္ဗာန်မရောက်မချင်းသူကယေရှုပြုရမယ်တရား။ဒါဖြင့်လူသွားရာအရေးတဲ့ဘဝနွားသွားရာလဲပိန်လိုက်တယ်ဆိုတာဆောင်းဟောတာ။အမှန်ကတော့အထယ်လိုက်တာလားတတိလိုက်တာလား။ဟေးတတိလိုက်တာနော်။ဒါဖြင့်ယင်ဥစဉ်တို့တရားဓမ္မတွေတာရကနဲ့ပြောပါဆိုရင်ကုသိုလ်ဇောဆောရင်လေကုသိုလ်အကျိုးမပေးဘူးလားပေးပြီးပါတယ်ပုံနာတို့ကြည့်ပါလားထွန်တုံးကြတဲ့ကရွှေတုံးနေမပေါ်ဘူးလားပေါ်လားအဲ့ဒါကုသိုလ်ပထမဇောအကျိုးပေးတာအကုသိုလ်ကိုင်အကျိုးပေးတာကြတော့ဒေဝရာကြီးတို့မြင်မမြင်ဘူးလားကြီးဘုရားသွားပြင်မာတာကိုဗျကြောင်မောင်းဆင်ပြီးသွေးစိမ့်တရားအောင်လုပ်တော့ပထမဇောဒိဋ္ဌဓမ္မပဲဟမ်ခொနနှစ်အတွင်းမှာပဲတခါတည်း
ရှင်လတ်လတ်မြည်မမြူပါဘူးလားသိတ္တတမင်းသားဘုရားတော်ရောကမတော်တဲ့သုဗ္ဗဗုဒ္ဓဂိုင်းခုနှစ်ရက်အတွင်းမြည်မမြူဘူးလားမလီရွှေတော်မျိုးတော်တွေကိုမြူတာဗျသုဗ္ဗဗုဒ္ဓကဘုရားကဒီဇာကြီးကြွတဲ့ကသူကလမ်းပိတ်ထားတယ်လမ်းပိတ်ထားတော့ဘုရားကိုယ်တော်မြတ်ကြီးကဖယ်အောင်စောင့်ပြင်မလားလို့ပေါ့လေသိတော်သိပြီးသားပါသို့တော်ဘုရားကိုယ်တော်မြတ်ကြီးကဝိတ္တရအတိုင်းဝိနည်းအပေါ်သနာတဲ့အတွက်စောင့်ပြီးမဲ့သူကမပြင်ပါဘူးတဲ့ပိန်မြဲပိတ်ထားတာပါအဲဒီတော့ဘုရားကိုယ်တော်မြတ်ကြီးကကြောင်းတော်ရောက်တော့သုဘဗုဒ္ဓခုနှစ်ရက်အတွင်းမြေမျိုးလိမ့်မယ်လို့မိတ်မရှိဘူးလားရှိမမျိုးသေးပါဘူးဝင်ရဲ့အတွင်းမြေမျိုးပဲဆိုတော့သုဘဗုဒ္ဓကဘုံ9ဆင့်မတက်ဘူးလားတက်တယ်မယ်လေအဆောင်ကြီးအလျှောက်ကြီးနဲ့ပေါ့ခုနှစ်ရက်အတွင်းမြေကြီးကိုမစင်ဘူးမြေကြီးမစင်ရင်မြေမမျိုးဘူးပေါ့လေဟမ်ဒီတဲ့ဘုခေသိမ့်ပန်ဆရာလေးလို့ပေါ့လေလက်တွေ့မှာယုံမယ်ဆိုလို့သုဘဗုဒ္ဓကတခါတည်းဘုံ9ဆင့်ကိုတက်တော့တာခုနှစ်ရက်စီးတဲ့နေ့ကျတော့သူမြင်းကမဟီဘူးလားဟမ်ဒီမြင်းဟီတန်ကြရင်ဒီသုဘဗုဒ္ဓနေနိုင်ရလားအဲမြင်းကလည်းသုဘဗုဒ္ဓမမြင်မချင်းဟင်းနေတာအဲဒီမှာကိုယ်တော်ပြောလို့အဆောင်နေလျှောက်ဒီတကားတွေပိတ်ထားတာကပွင့်ပြီးတော့နောက်ဆုံးဆွဲချလိုက်တာမြည်ကြီးလည်းရောက်ရောတန်းဟစ်သွားတာစဉ်းစားအာကုသူကလည်းအာကုသူအကျိုးပေးမှာနော်ခမည်းတော်ပဲပြောတာပဲဟုတ်လားဟိုငှက်ခါပြန်တယ်လို့ပဲမြင့်ကြီးတခါနှိမ့်ကြီးတလေတပခါတဲ့တတန်းနဲ့အကျိုးမပေးဘူးတော့ပြောတာအဲ့ဒါပါလို့ဆိုတော့ခင်ဗျားတို့လှူတဲ့တန်းတဲ့နေရာမှာစီနာသုံးတန်ညီပါညီပါဆိုတော့ခဏခဏတရီပေးတယ်။ခင်ဗျားတို့ဘဝမှာကိုယ့်အနောင်ပြောအရွယ်သုံးပါဆိုတော့ပထမအရွယ်ဒုတိယအရွယ်တတိယအရွယ်မရှိဘူးလား။ရှိပါဘူး။ဟေးပုပ္ပစေနာမုံစစေနာပရစေနာသုံးတန်ညီရင်တော့ဒါအရွယ်သုံးပါစလုံးအကျိုးပေးညီမာပေါ့ဗျာ။တချို့ကပုပ္ပစေနာကောင်းတယ်။မုံစကြတော့နည်းနည်းတွန့်တယ်။ပရကြတော့ဟမ်လုံးပြီးတာမလိချင်းဖြစ်ချင်းဖြစ်သွားတာ။စဉ်းစားစေနာသုံးတန်ကညီဖို့ရလွဲရလားမလွဲရင်ခက်မယ်လူအောင်လို့မှာပေါ့ဟမ်မလူခင်ကစိတ်ထားတစ်မျိုးလူတဲ့အခါတစ်မျိုးလူပြီးတဲ့အချိန်တစ်မျိုးဆိုတော့ကင်ဒါသုံးဟုတ်လားစေနာသုံးတန်လို့ပဲကင်လူဘဝမှာကင်ပရမအရွယ်ဒုတိယအရွယ်တတိယအရွယ်မရှိဘူးလားအေးတချို့ပရမအရွယ်မှာအလွန်ကိုပဲအကျိုးမပေးဘူးလားအဲဒုတိယအရွယ်ကြတော့ဟောအဲချိုးချိုးချမ်းချမ်းဖြစ်သွားပြီတတရားရွယ်ကြတော့အချိန်မလားအနေမလားပဲမရောက်ဘူးလားရောက်အဲ့ဒါစေတနာနဲ့ကံနဲ့အကျိုးပြီးဘာလို့ကမ္မတမိန်ကြီးကံနဲ့စောင့်ရှောက်မှုမကင်းတဲ့တွေ့ကံစီမံတယ်လို့မခံဘူးလားခံရခံရမယ်နော်အများတို့ကကံနဲ့အကျိုးပြီးယုံကြည်ရလားကိုပြုတဲ့ကုသိုလ်ကံအကုသိုလ်ကံယုံကြည်ရမှာနေရာဦးဆရာတော်ဥတ္တမနာလေးပြောသလိုပဲအပူရိယုံကြည်တာမရှိဘူးလားတို့တို့ပြောလေစင်စားစင်စားဦးဇင်းတို့တရားဓမ္မတွေမရောင်းနဲ့ရောင်းရင်ခင်ဗျားတို့ရောင်းတာမဟုတ်ဘူးအဝိဇ္ဇာချေလဲတာခံလိုက်ရတာဘုရုချေလဲတာခံရတာဟိုသာသနာတွင်တောင်းပါဒီလူချေလဲတာခံရင်သာသနာတာကွဲသွားရင်ဘုရုလက်အောက်နေမှာလို့အဝိဇ္ဇာလက်အောက်တာနေအမောင်ထဲကလာပြီးအမောင်ထဲနေအမောင်ထဲသီးနောက်တကပြန်ရောက်တော့လဲအမောင်ထဲပြန်ရောက်ဆိုတော့ဘယ်တော့ဝိဇ္ဇာဥရပါတိအာလောကဥရပါတိညာလင်းရစရာရှိသေးရဲ့ကြည့်လေအဝိဇ္ဇာအမောင်ကနေပြီးတော့ကျုပ်တို့ဟောဒီမှာအဝိဇ္ဇာဖြစ်စရာသင်္ခါရဆိုတော့ဒီအမောင်ထဲကလာခဲ့တဲ့သဘောမရှိဘူးလားခိုင်ရောက်ရဘွားကြတော့ခမည်းတော်ကရထားတဲ့ခန္ဓာကြီးနဲ့ဟောပျော်ကြရွှင်ကြမြူးထူးကြတော့ခိုင်အမောင်ထဲမှာပဲမပျော်ဘူးလားပျော်လားခိုင်နောက်ဆုံးအမောင်ထဲမသိရဘူးလားသိပြီးတော့နောက်တကပြန်ရောက်တော့လဲအမောင်ထဲပြန်မရောက်ဘူးလားခိုင်ဦးစင်းတို့တရားဓမ္မတွေကံနဲ့အကျိုးပေးလောက်မှမယုံကြည်ဒီဘက်ကအလင်းနေခင်ဗျားတို့စဉ်းစားကြည့်ဒီပြတော်လို့လုံလက်လုံပါတယ်ဗျာမြင်လက်မြင်နေတဲ့လောက်မြင်ပါတယ်ဗျာအရှင်ဘုရားတို့ပြောတယ်ဒုက္ခကျုပ်တဲ့နေမှာမြင်ကိုမမြင်ဘူးဆိုပြန်စစ်ကိုကိုကိုစစ်လူများစစ်လို့ရှင်မဖြစ်ဘူးဒီကကိုကိုကိုစစ်နိုင်တဲ့ညံရအောင်ယေရှုပြုတာကဲကံနဲ့အကျိုးပေးယုံကြည်ရင်မနေ့ဟိုနေ့ကပြောခဲ့တယ်ကိုတဲ့တာတဲ့ပုဂ္ဂိုလ်ကြတော့ဘာပြုတ်မုဒိတာကိုနဲ့တန်းတူပုဂ္ဂိုလ်ကိုရဲ့နှိမ့်ကြတဲ့ပုဂ္ဂိုလ်ကိုရံလုံးတဲ့ပုဂ္ဂိုလ်ဒါဖြင့်ကံတဲ့ကျိုးပြီးယုံကျင်ဗျမစုတရားမကပ်ဘူးလားမေတ္တာကရုဏာမုဒိတာဥပေက္ခဆိုတဲ့ဗျမစုတရားတွေကပ်မှာပေါ့ခုကံတဲ့ကျိုးပြီးယုံကျင်လည်းပြန်ယုံကြည်တယ်လို့တော့ပြောပါရဲ့ဗျမစုကြတော့ဘာဖြစ်နေရေးရေးပြောပါ
ရမဇဝ6နေပြီဗျာခင်ဗျားတို့တပြည့်အမကြီးနဲ့မြေကြီးဩဇာဟာလေဘုဂုတ်ဆရာတော်ဘုရားကြီးတတ်တော်တင်ရှားရှိစဉ်ဟာအမိန့်ရှိသွားအောက်ကို6တောင်လောက်ဆင်းသွားအပေါ်ရတာပြူနေတာမြေကြီးမြေဩဇာတွေကတခါလေဒီရမဇု6သွားတဲ့အတွက်မြေကြီးမြေလွားတွေကအောက်ကိုနှိမ့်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 ဆင်းသွားဟုတ်လားဘယ်လိုပင်သီနာနေစိုက်ညာတော်လဲအထွက်ကြတော့ဩဇာတက်ကမနေဘူးလားနေလားအေးဒါအေးကွဲ့တော်ရမဇု6တဲ့တတ်တယ်ရမဇူပြေးွားတဲ့အချိန်ကျတော့နွယ်မြက်သစ်ပင်ဆေးဘက်တောင်ဝင်တဲ့ကိုင်းမလာဘူးလားလာပါပါဘုရား။ကံကောယုံကြည်ရဲ့လား။ယုံကြည်ပါဘုရား။ကိုပြုတဲ့ကံကိုယုံကြည်။ကုသိုလ်ကံလို့ရလေကုသိုလ်အကျိုးပေးမှာပဲဟာ။ကံနဲ့အကျိုးပေးတိုင်။ဟုတ်လား။အကုသိုလ်ကံလို့ရလေအကုသိုလ်အကျိုးပေးမှာပဲဆိုတော့ကံဟောဆိုတော့ဥစဉ်တို့ရတာတဲ့ခန္ဓာကာမသမိကြီးပုဂ္ဂိုလ်ဆိုတော့ကြည်လေမျက်စိအကြည့်နားအကြည့်နှာခေါင်းအကြည့်လျှာအကြည့်ကိုယ်အကြည့်မနှောအကြည့်အဲ့ဒါကကံကတည်တောင်းထားတဲ့ဝိထုယုတ်တည်ပဲဒီကံစီမံလို့မခါဘူးလားခံလားခံရမေးဒါဖြင့်ဘ누구ကဘာလုံနိုင်တယ်ဆိုတာယုံသေးလားယုံမှာယုံနေတဲ့လူလည်းယုံပေါ့ဗျာယုံလဲခင်ဗျားတို့ကံပေးတဲ့တတန်းတိုင်းနေရမှာဟောတုမကြီးတဲ့ကိုတော်ကြီးကကြည့်ပါလားဘုရားတို့ရဲ့ထုံတန်းစင်တာအတိုင်းယတ္တမပွင့်တော့ဟောငါးဘုံလေးဘုံပဲနေတယ်နေမဲ့ဆိုအာယုကတကလုံးနေနိုင်တယ်ကိုတော်ကြီးသို့တော်လည်းကွဲ့တော်ပြောလို့ပဲရတ္တမှာ၅ဘုံကို၄ဘုံပဲနေသွားတယ်တတ်တော်80ပဲဝါတော်ဟုတ်လား45မှာပြိဋ္ဌိဘံမစံဘူးလားစံအင်းခင်ဗျားတို့အသက်တူတာနဲ့ရှည်တာနဲ့ဘယ်ရင်ကြိုက်ရိုးရိုးပြောကြပါနတ်ဖန်တီမာနဲ့နောက်နှစ်30လောက်ရှိမှတီမာနဲ့ဘယ်ရင်ကြိုက်ဘုဟုတကြွအသက်ရှိခြင်းလို့ဟိုလိုက်ဒီလိုက်ကြံပါခြင်းလို့ဟိုလိုက်ဒီလိုက်ညတော့ဒုက္ခသက်ရှိတာကြိုက်အသက်ရှိလေးလေးဒုက္ခမရောက်ဘူးလားရောက်ပါလားမလီသူရခန္ဓာပြုရမှာလားကိုယ်ခန္ဓာပြုရမှာလားဒါဖြင့်သူနာယူစားမှုပဲဝင်အောင်လို့ဖြစ်နေဟိုပေါ်လင်အောင်ပြောတာပါခင်ဗျားတို့ကန့်လန့်ပြောတာမဟုတ်ပါဘူးတကယ်နေတိုင်းတဲ့ပုဂ္ဂိုလ်တွေကနေမမနေပဲနေတို့တချို့ကတော့ခင်ဗျားတို့တချို့တချို့ယုံကြည်တာမဲသူ့တဲ့ကတထောင်ကျော်သလိုလို900ကျော်သလိုလို့မရှိဘူးလားရှိနေတယ်မဲအသက်တာ900ကျော်တယ်ခုတည်းအရင်မတွန်သေးဘူးကလာသေးတာစဉ်းစားဘ누구ကလိန်ထားတာအဝိဇ္ဇာကလိန်တာဟိုပုဂ္ဂိုလ်ကလိန်တာမဟုတ်ကိုဝင်းတဲ့အဝိဇ္ဇာလိန်တာကိုပြောတာခင်ဗျားတို့ပြင်မဲ့သွားဆွဲချက်မတင်နဲ့တော်ကြဆွဲချက်တင်ခင်ဗျားတို့ရံပြစ်ပြန်မှာရှင်းအောင်ပြောတာသူများဆွဲချက်တင်တဲ့ကိုဝင်းတဲ့ကအဝိဇ္ဇာငါတော့အလိမ့်မိနေပြီဆိုတာသိအောင်ရှင်းကိုရှင်းကြလားနားပြကံတဲ့အကျိုးပေးယုံကြည်ရလားအဲယုံကြည်ရင်ခင်ဗျားတို့ဒုစရိုက်မှုရှောင်မဒုစရိုက်ဖြစ်တဲ့ဟုတ်လားဒုစရိုက်110ပါဒုစရိုက်110ပါမရှိဘူးလားအေးဒုစရိုက်တရားကကာယဒုစရိုက်3ပါဝစီဒုစရိုက်4ပါမနောဒုစရိုက်3ပါမရှိဘူးလားဟောပါဏာတိပါတာအရိဏဒါနာကာမိတုမိစ္ဆာစာရာကျူးလွန်ရင်အဲ့ဒါကာယဒုစရိုက်3ပါပုဒ္ဒဝါသပိတုနာဝါသပရုဒ္ဒဝါသတမ္ပပလပဟောဝစီဒုစရိုက်4ပါအဘိဇာပြပါရမိစ္ဆာဒိဋ္ဌိဟောဒါမနောဒုစိတ်သုံးပါအဲ့ဒါရှောင်ကျင်ရင်သူစိတ်10ပါးကဲကိုပြုတယ်ဟုကိုသာလင်ခံမှာဗောဘ누구ကဂျားရဲကလာပြီးတော့ခံမှာလို့ဘ누구ကဂျားရဲကလာပြီးပျောက်စီလုံးနိုင်လို့ဦးဇင်းတို့ဘုရားဝါဒကပျောက်စီဝါဒလားပျောက်အောင်ကျင့်ကြံမှာလားအဲနီးပြီးတာဗျာကျုပ်တို့ဘုရားဝါဒကပျောက်စီမှုပျောက်စီဆိုရင်ခင်ဗျားတိပြံဝါဒနဲ့သွားတူမယ်ဦးစင်းတို့ဘုရားဝါဒပျောက်စီဝါဒမဟုတ်ဘူးဖြစ်စီဝါဒမဟုတ်ဘူးသေချာစဉ်းစားဒါကြောင့်စောစောတုန်းကအကြောင်းတရားတယ်လို့မပြောဘူးလားပြောတာဟေးအဝိဇ္ဇာမချုပ်သေး၍ဦးစင်းတို့ဒကာဓမ္မတွေသူတခြားမှာခေါင်းဆိုင်ပါလားဇယမရဏမှာခေါင်းဆိုင်ပါလားမြတ်တို့ကဇယမရဏကြတော့ကြိုက်ခဲ့လားအဝိဇ္ဇာတော့ပြောရဲဘူးဗျာသူအပြည့်လက်ညိုတည့်တည့်ထိုးပေးတာတော့မပြောရဲဘူးထိုးပေးမဲ့ပုဂ္ဂိုလ်သားမရှိဘူးဆိုရင်ခင်ဗျားတို့ဟမ်အမြင့်ရင်ကိုသိမှာမို့အမှန်ကဇယမရဏမကြောက်နေအဝိဇ္ဇာကြောက်ဇယမရဏကြောက်ကူကအထယ်ဖြစ်လာမှသူကနှိမ့်ဆက်မှာဟိုအထယ်ဖြစ်အောင်လှုပ်လွတ်လိုက်တာကသူများလားအဝိဇ္ဇာလားအဲသူ့တတ်လိုက်ပါလေအထယ်ချုပ်မှာပေါ့ခန္ဓာအထယ်ဇတ်သိမ့်သွားလို့ချင်းဘယ်ကလာဇယမရဏဘာသွားနှိမ့်ဆက်လို့ရအဲဒါကြောင့်ဒီကံနဲ့အကျိုးပေးကိုဒီကာမတက္ကတညာကိုလည်းမပေပါနဲ့သို့တော်သူအကျိုးပေးကိုလည်းမတင်းတိမ်ပါနဲ့ပယ်လိုက်ရင်လည်းနိတ္တမိစ္ဆာဒိဋ္ဌိဝင်လာမယ်။ตายရလိုက်လို့ရှိရင်လည်းခင်ဗျားတို့သံတရားထွက်လန်းပိတ်သွား။ပ
ဘလောက်ကြောက်စရာကောင်းလို့အဟောဘလောက်ကြက်တယ်ဆိုတာငါတို့တွေ့ကြည့်။ကံနဲ့အကျိုးပေးလို့ယုံကြည်တယ်။အိုးမင်းအတွက်ကွာ။ဟိုတော့လားလူပြည်နန္ဒီယကြောင်းကြောင်းတာမင်းဟိုမှာနတ်ပြည်ဘုံပေါန့်နေပြီကွာနန္ဒီယမသေးခင်တည်းက။သူများပြောတာလားရှင်မောကလန်ကြီးကရှောက်တာလား။ရှင်မောကလန်ကြီးကနတ်ပြည်ဆုံးကံကြွားတော့ဒီနန္ဒီယဗိမ္မာမှာစောင့်နေတဲ့နတ်သမီးတွေကလူပြည်ကနန္ဒီယပြောလိုက်ပါဖေရ။ဆွန်လောင်းရင်မြေဥစွန်ပြီးရွှေဥယူလဲပါ။ဝါစောင့်နေတယ်သူဒီထဲမှာစောင့်နေလူများရှိမလားမသိဘူးကံနဲ့အကျိုးပေးရတော့သူအကြောင်းလို့ရင်သူအကျိုးပေးရမပေါ်ဘူးလားပေါ်ပါလားခင်ဗျားတို့ဓာရီလက်ဝိတုကြောင့်နေလဲထင်ရှားပဲသူကံနဲ့သူအကျိုးပေးနေဟောကုဒီကနေလုံနေဗျအာကုသူလုံနေဟောဒေဦးတွေကပွဲလို့လာခဲလာကြီးလာခဲလာကြီးတော့ပွက်နေသူနတ်ပြည်ဘုံပေါက်တာကြက်ရယ်လဲသူဒေဦးတွေပွက်တာလဲခင်ဗျားတို့သဘောကျဘူးလူတဲ့ငင်းကောင်သွားတယ်ဒေဦးဆိုတော့တော်တော်ကြောက်ပုံရတယ်ဒေဦးမကြောက်နဲ့ရောက်အောင်လုပ်တယ်အကြောင်းတရားကြောက်သူကြောက်နဲ့သူကြိုးကမရှိဘူးလားရှိလားဟုတ်ဘူးလားနန္ဒီကလူပြေကကြောင်းဆောက်တယ်နတ်ပြည်ဘုံပေါက်တယ်ဟိုကြည့်ပါလားမိလက်ကမဟုတ်ဆိုတော့မသေးခင်နဲ့ဟိုမှာဒေဦးကမပွက်ဘူးလားပွက်ပွက်နေဒီကနေမဲ့အလုပ်လုပ်ပြီးတော့တင်းလိုက်တော့ဟိုမှာဒေဦးကမပြောက်ဘူးလားပြောက်ခုခင်ဗျားတို့လည်းကိုစီကိုငါနော်ဟဲ့တေဦးကတော့ပွဲ့ရဲ့ပွဲ့ရဲ့ပွဲ့ရဲ့အောင်မလေးလာခဲ့လာကြည်လာခဲ့လာကြည်နော်ဟိုကဘာလို့မျက်စိဖွင့်လိုက်တယ်ဆိုရင်ငါမြင်နေဖြစ်နေလားမဲငါပြောတာမကြားဘူးလားဟိုအပြောပြောတာတော့ပေးစံပြူတကယ့်ကိုပဲပြောတာလဲငါပဲကြားတာလဲငါပဲမြင်တာလဲငါပဲဆိုတခြားလားတက်ကအဋ္ဌိလားဟာဒိဋ္ဌိကတခြားတင်ပါလားတေဦးတင်ပါလားဒါဖြင့်တေဦးကြောက်အောင်ပါလားဒိဋ္ဌိကြောက်အောင်ပါလားအောင်မလေးတော်တော်ရှင်းယူပါမြတ်တို့အကြောက်ကလွဲနေလို့ gain ကံနဲ့အကျိုးပေးတိုင်းခံရမှာပေါ့ဟုတ်လားကံနဲ့အကျိုးပေးနေတဲ့မှာရောက်နေတဲ့ဘုရားကံနဲ့အကျိုးပေးတိုင်းမခံဘူးလားခံရမှာအေးသူ့နေကလွတ်မှသူ့အကျိုးပေးတွေဇာသိမ့်မှာပေါ့အဲ့ဒါကြောင့်ဦးဇင်းတို့တရားဓမ္မတွေကံနဲ့အကျိုးပေးလဲယုံကြည်ပါသူရတဲ့အကျိုးပေးကိုမตายရနဲ့ตายရင်ဒီဘက်ကအလင်းရအောင်မလားမရတော့ဘူးစဉ်းစားဒါနကံသီလကံလုံးဝမယ်သို့တော့ဘွဲ့တော်ပြောအဝိဇ္ဇာချုပ်ပြီးတော့လုံးနိုင်ရင်ဒါနိဗ္ဗာန်ရောက်တဲ့ကုသိုလ်အဝိဇ္ဇာမချုပ်ဘဲနဲ့ဥသိလုံးလို့ရှင်တော့ဒါအဲလူပြည်နတ်ပြည်ပဲရောက်ကံပြီမဲ့လေကံကသူလုံးချင်တယ်လို့လို့ရတယ်လားသူ့ဘောကခြေလေတဲ့အဝိဇ္ဇာကစီမံတဲ့အတိုင်းလို့ရတယ်အေးအဝိဇ္ဇာကစီမံတဲ့အတိုင်းလို့တာအဲ့ဒါကြောင့်ဦးဇင်းတို့တရားဓမ္မတွေဒီအဝိဇ္ဇာကဝိဇ္ဇာဥဒ္ဒပါရီဖြစ်မှကျုပ်တို့သောတာပန်ဇကန်တက်လန်းနိုင်မယ်ဆိုတော့ကံနဲ့အကျိုးပေးတဲ့ယုံကြည်ပါဗြဟ္မစုတရားကအောင်ကျင့်ပါဒါကိုယ်ရဲ့သားတဲ့ပုဂ္ဂိုလ်လည်းတွေ့မယ်တန်းတူပုဂ္ဂိုလ်လည်းတွေ့မယ်နှိမ့်ကြတဲ့ပုဂ္ဂိုလ်လည်းတွေ့မယ်ရန်လုတဲ့ပုဂ္ဂိုလ်လည်းတွေ့မယ်အဲ့ဒါကိုကိုယ်ကမေတ္တာမပြတ်နဲ့ဒါကြောင့်တို့ဘုရားရဲ့ဩဝါဒပါရီမောက်ထဲမှာနိဗ္ဗာန်ရဖို့ကဒုတိယပြသီးခံနိုင်မှုကပထမအရာရာတိုင်းမှာသီးခံနိုင်မှုကပထမဒါပြန်တရားတိုင်တဲ့အချိန်ကျတော့ gain ကိုယ်ခန္ဓာအဖောက်ပြန်တာသူများအသိခံရမှာလားကိုယ်ဟာကိုယ်သိခံရမှာခံနိုင်ပါ့။ဟုတ်မယ်ကျူးသားပါပဲလေဘုရားဟမ်စဉ်းစားစဉ်းစားခင်ဗျားတို့ခန္ဓာဘာသစ္စာတို့ဥမလီအဲ့ဒီဒုက္ခသစ္စာနဲ့ဒုက္ခရှားနေရင် gain အကောင်းအရှာတာလားအကန့်အရှာတာလားအဲတရားတိုင်ရင်အလင်းရမလားအောင်းပေတယ်အမောင်နဲ့ကလားအမောင်နဲ့ပြေးနေတာပဲအကန့်စားထုတ်ခင်းနေဟုတ်ပြလေကွနော်အော်ဒါညာလင်းရလို့မြင်ရတယ်ညာလင်းရလို့မြင်ရတယ်လို့ဒါကြောင့်ခဏခဏခန္ဓာကိုမငယ်ပဲနဲ့ညာကိုအားကိုပါဆိုတာအဲ့ဒါပြောတာချင်းရလားဒါပြင်ကမ္မတက္ကတညာရပြင်ဟောဒီကအမောင်ကဘယ်နှချက်ကြံလေးချက်ကြံအဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏနောက်ဆုံးအဝိဇ္ဇာပစ္စယဇာတိဇာမရဏကျေးဇူးမပြုဘူးလားပြုပြုလို့ရှိရင်ဒါပြင်အလင်းဆက်ကျူးစားမှာအလင်းဆက်ကျူးစားတော့ကံနဲ့အကျိုးပေးတော့အထယ်ပဲမြင်ရပုဂ္ဂိုလ်အထယ်မပြောက်ဘူးဗျပုဂ္ဂိုလ်အထယ်ပြောက်ကြလားမပြောက်ဘူးမပြောက်ဘူးကံနဲ့အကျိုးပေးကပုဂ္ဂိုလ်အထယ်မပြောက်ဖြောက်လို့လည်းမရဘူးဘာဘုရွေလူလုံးလို့ဘာဖြစ်တယ်ဆိုတော့ကံနဲ့အကျိုးပေးတိုင်းဟုတ်လားအာကွာတော့ပြောနန္ဒီယကြောင်းဆောက်လို့ဟောနန္ဒီယနတ်ပြည်ရောက်သွားတယ်ဒါကံနဲ့အကျိုးပေးတိုင်းကတော့ပြောရမှာဟောဒေဝရာကြီးဘုရားသိသိတဲ့အောင်လို့ဟောဒေဝရာကြီးအရှင်လတ်လတ်မြေးကိုမျိုးတာဟဲ့ဒါမပြောရဘူးလားပြောရမှာအထယ်ပြဟောရတဲ့တရားဟုတ်ဒါတခြားလားညာနုတဲ့ပုဂ္ဂိုလ်ဟောတာလားအဲညာနုတဲ့ပုဂ္ဂိုလ်ဟောနေတာက
ไก่เสร็จပြီးတော့ညံညင်းအောင်ဟောတော့မယ်ဆိုတော့ไก่တခြားလာတယ်နန်ရုပ်တိရမှာလာဒါကြောင့်ခင်ဗျားတို့စောစောပိုင်းကနန်နဲ့ရုပ်မခွဲဘူးလားခွဲရတယ်အဲဒါဖြင့်ရုပ်ကတိတတ်တဲ့တရားလားမတိတတ်တဲ့တရားလားနန်ကဩဒါဖြင့်အခိုင်းသမားကအလုသမားကသွားကျင်တာကလှုပ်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 နဲ့သွားတာပြောကျင်ဆိုကျင်တာကပြောတယ်ဆိုတဲ့အတန်ကစားကျင်တောက်ကျင်တာကလှုပ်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 နဲ့ဝါနေတာတော်တော်တော့ကွဲလာဓမ္မယုံနဲ့တော့တော်တော်ကွဲပြီကိုနေတဲ့ဇာရောက်ကွဲကျင်မှာကွဲမှာစဉ်းစားစဉ်းစားနာယုတ်ချက်လိုက်ရင်ခန္ဓာဘယ်နှပါးရငါးပါးမှာယုတ်ကဘယ်နှပါးလို့နာငါသိုးကြည့်စမ်းပါဒါမြင်ဓမ္မအစုဝေဓမ္မအစုပုံရှိတာယူပက္ခဏာပဲသဘောရှိတယ်ဝေဒနာခန္ဓာကသင်ညက်ခန္ဓာကသင်္ခါရခန္ဓာကဝိညာဉ်နဲ့ခန္ဓာကဟောဒါဖြင့်အဲ့ဒီခန္ဓာငါးပါးပေါ်ရပဏ္ဏဌာနအဲပါဠိလိုဆိုကြည့်သားမှာသက်ခုအဲ့ဒါတခြားလားအတွေ့အာရဏ6ပါးလားကဲသူကျက်စားရအာယုံဘယ်နှပါးလို့ကဲဆိုကြည့်သားမှာပါဠိတော်လူယူပါယုံဒါဖြင့်ပြင်ဘက်ကအာယုံ6ပါးအတွင်းမှာအာရဏ6ပါးပေါင်းလိုက်တော့ဘယ်လောက်လို့ဒါပါလို့ခေါ်တော်တော်ညက်လာကဲအခန္ဓာ6ပါးပါဠိတော်လူဆိုကြည့်သားမှာသက်ခုတိုက်တာ6ပါးစူးကြည့်သားမှာအပွင့်တာ6ပါးစူးကြည့်သားမှာသက္ခုဝိညာဉ်ပြန်သွားလို့မှဒါလေးမှမပြန်တတ်ရင်တော့ဒီဘုန်းကြီးညီနာမဲကိုပြတ်တော့ပါဠိတော်ဆိုပါဠိတော်လို့ဆိုမှပေါ့မြန်မာလူဆိုမှမြန်မာလူဆိုပေါ့မြန်မာလူကအထူးမေးစရာမရှိပါဘူးပါဠိတော်သိရင်မြန်မာလူကခင်ဗျားတို့ညာတဲ့ရှင်းပြီလားအဲ့ဒါသိရင်ဟောဒီကံနဲ့အကျိုးပေးလဲယုံကြည်မယ်နာနဲ့ယုံလဲကွဲမယ်ဆိုရင်ဒါကလျာဏပုထုရှင်ဘာပုထုရှင်အန္တပုထုရှင်မဟုတ်တော့ဘူးခင်ဗျားတို့ကံနဲ့အကျိုးပေးလဲကွဲမယ်ဒုက္ခနံလဲမကွဲဘူးဆိုရင်ဒါအန္တပုထုရှင်ကံနဲ့အကျိုးပေးလဲယုံကြည်တယ်ယုံနာလဲပိုင်ချသိမယ်ဆိုရင်ဒါကလျာဏပုထုရှင်ကလျာဏပုထုရှင်ကမှသုလာသောတာပန်တက်ပါဆိုတော့ဟောဒီပရိစ္ဆသမုပ္ပါနားမလဲပဲနဲ့ gain သတ္တရဥစေတာပြုတ်ပါမယ်ဟောယုံနာတီတော့ကတော့ငါမဟုတ်ဘူးယုံနာနာဟုတ်တယ်ဆိုတာမှန်ပါတယ်တဲ့ဒါအကျမ်းစားတော့ပြုတ်တယ်သို့တော့အဲ့ဒီယုံနာဖြစ်ကြောင်းဖြစ်ကျိုးမသိရင်သတ္တရဒိဋ္ဌိဥစေတာဒိဋ္ဌိပြုတ်ပါမယ်မပြုတ်ဘူးဗျယုံမှချင်းဝိသိကိစ္စကိုသိပါဒါမြင့်ဒီယုံနံသိပြီတဲ့နော်ကဲယုံနံဖြစ်ကြောင်းဖြစ်ကျူးသိလိုက်မှဖန်ဆင်းတဲ့ဝါရတွေမပြောက်ဘူးလားပြောက်သွားကဲတရားမြတ်မှာဘုရားလာဖန်ဆင်းတာလားအဝိဇ္ဇာတဏှာကြောင့်ဖြစ်တာလားဒါရင်မူလနှစ်ပြားတုန်းကမရှင်းခဲ့ဘူးလားအဝိဇ္ဇာမူလကြောင့်ဘယ်ခန္ဓာပေါ်လို့အဝိဇ္ဇာမူလကြောင့်ဘယ်ခန္ဓာပေါ်လို့တဏှာမူလကြောင့်ဘယ်ခန္ဓာပေါ်လို့ဒါမြင့်ခန္ဓာတိဆောက်တာတရားလားအဝိဇ္ဇာနဲ့တဏှာလားပုဂ္ဂိုလ်ကတည်ထောင်တာလားဓမ္မကတည်ထောင်တာလားရတာတဲ့ခန္ဓာကပုဂ္ဂိုလ်လားဓမ္မလားဓမ္မဒါဖြင့်ဓမ္မကသာတည်ထောင်တယ်လို့အကြောင်းရှင်းလိုက်တော့ဘာသိဘူးဟေးတည်ထောင်လိုက်တဲ့အကြောင်းဓမ္မကတည်ထောင်လို့အကျိုးဓမ္မထဲမှာပုဂ္ဂိုလ်တ attva စိတ်သုံးပြီးတော့ဟေးညံတဲ့မှာဓမ္မသာအမှန်ရှိတယ်လို့ဆုံးပြနိုင်တော့ဘယ်ဒိဋ္ဌိပြုတ်အကြောင်းဓမ္မချုပ်ရင်အကျိုးဓမ္မကခိုင်မြဲတဲ့သဘောလားပြည့်စည်ရမှာလားအကြောင်းချုပ်တော့အကျိုးချုပ်တယ်လို့သိတော့ဘယ်ဒိဋ္ဌိစင်လို့အကြောင်းရှိသည်အကျိုးတော့ဖြစ်အောင်မှာပဲလို့အကြောင်းကျိုးတတ္တိဆက်တဲ့သဘောသိရင်ဘယ်ဒိဋ္ဌိစင်လို့ဒါကြောင့်ခင်ဗျားတို့ပရိစ္ဆေသမုပ္ပါအကြောင်းကျိုးနားလည်အောင်လုပ်ပါဆိုတာဒါသုလာသောတာပန်အဆင့်ရောက်မှာဓမ္မသုလာသောတာပန်အဆင့်ရောက်မှာကဲအဝိဇ္ဇာကကဲအတွင်းထောက်တော့ဘာသစ္စာရတဲ့ခန္ဓာကတဏှာအကြောင်းတရားကဘုဇာတိဆိုတဲ့အကျိုးတရားပေါ်တာက
ဒါဖြင့်ခန္ဓာတိဆောက်တာဒီတရားမြတ်မှာဘုရားလာဖန်ဆင်းတာလားသမုဒယသစ္စာကြောင့်ဖြစ်တာလားဒါဖြင့်ဖြစ်ကြောင်းအမှန်ရှင်းလိုက်တော့ဘယ်ကိလေသာသေးလို့ဖြစ်ကြောင်းဒုက္ခသစ္စာထဲမှာပုဂ္ဂိုလ်တ ত্ত্ব စိတ်သုံးတဲ့သဘောကိုညာနဲ့ဆုံးပြနိုင်ရင်ဘယ်ဒိဋ္ဌိပြုတ်လို့ဟောသမုဒယသစ္စာအကြောင်းတရားဒီဒုက္ခသစ္စာအကျိုးတရားတွေကိုအထည်သဘောနဲ့လိုက်ခဲ့လားမလိုက်တာတိတော့သမုဒယသစ္စာအကြောင်းနဲ့ဒုက္ခသစ္စာအကျိုးနဲ့အကြောင်းအကျိုးတတ္တိသဘောကင်းရလားဒီလိုမကင်းနိုင်သေးတော့ဗေဒိတိစဉ်။အမများတို့အဲ့ဒါလွယ်လွယ်လေးရေနော်။ဒါကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးကအမတန်ကိုပဲဦးဇင်းတို့ဒကာဓမ္မတွေဒီပုံစံကြီးနဲ့ပြပြီးရှင်းလိုက်လင်းလိုက်တော့ဒီအသည့်လည်းစင်ကြပါရောတဲ့။ဦးဇင်းတို့ဒကာဓမ္မတွေတခြားလားသုလသောတာပန်။သုလသောတာပန်ဆိုကျင့်ကုန်မကျင့်ရသေးဘူးဗျာ။ဒိဋ္ဌိနဲ့ဝိသိကိစ္စဒီကြတာမှအလင်းကသုံးချက်ရ။ကဲအလင်းပဲနဲ့ချက်ရ။ဂိုင်းမင်းညာကပြောလို့အဝိဇ္ဇာကြောင့်ဘာဖြစ်။သင်္ကာရကြောင့်ဝိညာဉ်ကြောင့်နာယုတ်ကြောင့်ဒါဖြင့်သူအကြောင်းဓမ္မနဲ့သူအကျိုးဓမ္မအကြောင်းအကျိုးဓမ္မစက်တာလဲနေတာပုဂ္ဂိုလ်တ attva ပါသလား။ဒီလိုသိလိုက်တော့ဗေဒိဋ္ဌိစင်။သက်ကာယဒိဋ္ဌိမစင်ဘူးလားစင်လား။ဂိုင်းအဝိဇ္ဇာမချုပ်ခဲနဲ့ဒီသင်္ကာရဖြစ်ပါ။နာပြင်အဝိဇ္ဇာပစ္စယသင်္ခါရဆိုတော့အဝိဇ္ဇာတော့မချုပ်ဘူးလားချုပ်တာတိလိုက်တော့ဗာဒိဋ္ဌိစင်သူကသင်္ခါရကိုကျေစုပြုတယ်ဆိုတော့ပစ္စယဆိုတာအကြောင်းတော့တတ္တိတော့ကျေစုမပြုဘူးလားဒီလိုတိလိုက်တော့ဗေဒိဋ္ဌိစင်ဟောသင်္ခါရသင်္ခါရမှန်တိတော့ဗေဒိဋ္ဌိစင်သင်္ခါရချုပ်တာတိတော့သူကကျေစုပြုလို့ပရိသေပုံမှာပဲဝิญဉ်ပုံမှာပဲလို့တိတော့ဝิญဉ်ဝิญဉ်မှန်တိတော့ဗေဒိဋ္ဌိစင်ဝိညာဏပစ္စယပါတယ်လို့နာမရူပံဆိုတော့ဝิญဉ်မချုပ်ဘူးလားချုပ်တာသိလိုက်တော့ဗာဒိဋ္ဌိစင်ဟောနာယုတ်ကိုပေါ်ခွင့်ဖြစ်အောင်ကျေးဇူးပြုတာသိလိုက်တော့နာယုတ်နာယုံမှန်းသိတော့တော့ကြည်ညင်ညက်လာတော့ညက်လာဝေဒနာဝิญနာမှန်းသိတော့ဗာဒိဋ္ဌိစင်ဝิญနာပစ္စယတဏ္ဍာဆိုတော့ဝิญနာမချုပ်ဘူးလားအထဲတော့မချုပ်ဘူးလားဒီလိုသိလိုက်တော့ဗာဒိဋ္ဌိစင်ဟောဝေဒနာပစ္စယဆိုတော့တတ္တိတော့ကျေစုမပြုဘူးလားဒီလိုကျေစုပြုတာသိလိုက်တော့ဗေဒိဋ္ဌိစင်ခင်ဗျားတို့ဆရာတော်ဘုရားကြီးဒီလောက်မရှင်းဘူးနော်နည်းနည်းလောက်ရှင်းတာဒီမှာတော့အာဘူးတိုက်ပြီးရှင်းတာအဲ့ဒါအာဘူးတိုက်ပြီးရှင်းတာနောက်နှစ်ရက်လောက်ရှင်းမေးကြည့်ဖြေးနိုင်ဖြေးမဖြေးနိုင်ကြောနဲ့ဒုံနဲ့တွေ့ပါပဲဘယ်နဲ့ဗျာကျုပ်တို့အာဘူးတိုက်ထားလားရှင်းဟောရှင်းရလားကမ္မဘဝပစ္စယပါတယ်သူ။ gain ။ gain ကံဆိုတဲ့ကွာပုဂ္ဂိုလ်လားဓမ္မလား။ဓမ္မမှန်းသိတော့ဗေဒိဋ္ဌိစင်။ဟော။ကမ္မဘဝပစ္စယဆိုတော့ gain ဇာတိဆိုတော့ကံမချုပ်ဘူးလား။ချုပ်တာသိလိုက်တော့ဗေဒိဋ္ဌိစင်။သို့တော့တတ္တိကကျေးဇူးပြုလို့မှပရိသေပေါ်တယ်လို့သိလိုက်တော့။အဲဒါဖြင့်တစ်ခုချင်းတစ်ခုချင်းဦးဇင်းတို့တရားဓမ္မတွေဒါခန္ဓာညာရောက်ပြောကြပါစို့ဆိုတော့မြင်တာကိုမြင်တယ်လို့သိလိုက်ရင်ဗေဒိဋ္ဌိစင်မြင်ပြီးတော့လိုချင်တယ်ဆိုတော့အကင်မျက်လုံးကလိုချင်တာလားဝင်းထဲမှာပေါ်တာလားဒါဖြင့်မြင်တဲ့စိတ်မချုပ်ဘူးလားချုပ်တာသိလိုက်တော့ဗာဒိဋ္ဌိစင်ဒီမြင်တာကကျေးဇူးပြုလို့လိုချင်တာပေါ်တာပဲလို့အကြောင်းကျူးဆက်ပုံသိတော့ဗေဒိဋ္ဌိစင်ဒါဖြင့်ဓမ္မဆက်လေတာသိတော့ဗေဒိဋ္ဌိစင်ဓမ္မချုပ်တာသိတော့ထုတ်သွားတဲ့ဓမ္မကနောက်ပေါ်တဲ့ဓမ္မကိုကျေးဇူးပြုပုံသိတော့ဒါတော့တော်တော်ကိုညက်နေဒီနသုလသောတာပန်ဆင်းတော့မရောက်ရအောင်ပို့ရမှာမဟာသောတာပန်ကတော့ခင်ဗျားတို့လုံးမရမှာဖြစ်စီဆိုလို့ဖြစ်မှာတော့မဟုတ်ဘူးဗျချင်းကရှင်းရဲ့ဘူးကိုင်းဟောဒီကကာမတက္ကဋညာလင်းနာမရူပပရိစ္ဆေဒညာလင်းရတော့ကလျာဏပုထုရှင်ဒီကပရိစ္ဆာသမုပ္ပါအကြောင်းကျိုးဆက်ပုံတွေသိတော့မှဒိဋ္ဌိ၃မျိုးနဲ့တန်တရားဝိသိကိစ္စအတိညာနဲ့မသေးဘူးလားသေပြီးတော့ကင်တာသုလာသောတာပန်ဆင့်မရောက်ဘူးလားကင်အဲ့ဒါခမားတို့အိမ်ကပါတာလားဂုမရှင်းတာလားဂုမတရားဝင်တဲ့ပုဂ္ဂိုလ်ပေါ့ဗျာရှေးရဝင်တဲ့ပုဂ္ဂိုလ်တွေကလည်းရှေးရတဲ့ရှင်းတာပေါ့ခိုင်တဲ့ခိုင်မြဲတဲ့မြဲအောင်ကျေးဇူးပြုရတာဒီတော့အလင်း၃ချက်မရဘူးလားယအမောင်ကဘယ်နှချက်ကြကြည်ဆရာသမားကြီးဂုမတကူမိုင်900ရှိတာမိုင်300ဆရာကပို့တာကျန်နာကိုခမရတို့မိုင်းတရားတဲ့လျှောက်မိုင်းတရားတဲ့လျှောက်အဲ့ဒါအပြင်းမဖဲလို့ရှိရင်ခမရတို့လူရင်းပန်းတန်ရောက်လူရင်းပန်းတန်ရောက်မယ်အပြင်းဖဲလို့ကတော့ခမရတို့ဘယ်လို့မှမရဘူး
ဖြစ်နိုင်တယ်ပြင်တာဘယ်နဲ့ပူကြောက်ကြကောင်းခင်ဗျားတို့ကဘယ်တည်းရလဲဗျာဘယ်ပြင်းလို့ဖြစ်မလဲဗျာခင်ဗျားတို့ဟောလာကိုယ်အလုတ်ကင်လုတ်တဲ့အခါကျတော့ပြင်းတယ်လားနဲ့အပေသွားဖို့လုတ်တာကျတော့ပြင်းတယ်နှိမ့်မှရောက်ဖို့လုတ်တော့အပေသွားဖို့လုတ်တဲ့နေရာကျတော့မပြင်းဘူးပြောလို့အမလေးရီကမောကပြောကဆိုကနဲ့ဟမ်နှိမ့်ဘန်သွားဖို့မဲခင်လမ်းပေါ်တင့်တော့တချို့ကြည့်ပါလားဗားစီထိုးပြီမဲ့9မိနစ်နောက်ကျသက်သာတာမနေသလားဒီမှမဟုတ်ဘူးရန်ကုန်မှာလက်ကျောကကတော့နှစ်ချက်ထိုးတယ်ကိုယ်ကိစ္စပြီအောင်မလုပ်ဘူးဟိုဆရာတော်ဥသူဟိုဟာဆရာတော်ဥသဏိတပြောတယ်ကွာဥဓမ္မသာရကြီးလေယောဂီတွေကဗားစီထိုးရင်သူတို့စီးတယ်ပြီးသလားအောင်မင်းဗားစီထိုးမှာပဲသူတို့အမှန်ရတယ်ပေါ့လေนิพพานเฉยเนาะပြောလိုက်ဆိုလိုက်ဆိုလိုက်ပြောလိုက်ပြောလိုက်ဆိုလိုက်ရေလိုက်မောလိုက်ဘာစီလဲခွန်းဆိုလဲထူဟာနေနောက်မှာစကားဆက်အောင်သွားအောင်သွားအောင်မှာတော့တရားနာမှာတရားထိုင်အောင်ဘုမေလီဖြစ်ဖို့ညာတို့ဖြစ်ကလीတို့อ่ะပေါ်တက်မကြည့်ပြီနဲ့သိတယ်မင်းစောစီးသွားတာမဲ့ဆိုဟိုမှာကုရိယာအင်နာနဲနေတယ်လူอ่ะအများကြီးဆိုတော့စောစီးသွားတာမဲ့ဆိုဘာကိတံပြူကိုယ်တော်ပြောလေပြင်ပကနေဆောင်ကုတ္တိအာမနာရှာမကျူဘာမှမသိတာဘူးအဲ့ဒါကြောင့်ခက်တာဘယ်လူညာပြီးတော့ကိုကခက်တာတော့မတွေ့ဘူးလူများခက်တာပဲရှောက်ပြောနေဒီလိုမလုပ်ကြပါနဲ့ကိုကိစ္စစောစောပြည့်ရင်စောစောတယောက်တည်းလာပြီးဟောတရားလေးနှလုံးသွင်းပြီးဓမ္မယုံနဲ့နေဩသူ့အချိန်ကြတို့ထိုင်ရမှာကုတ္တိကနှလုံးသွင်းမအောင်နှလုံးသွင်းနေမယ်ဆိုသလုံးကြက်တည်ရှိတာပေါ့ကုတော်မဟုတ်ဘူးဝမ်းသူခေါက်တော်မှာပြေပြီတုံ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 လေသူ့တဲ့ကဘုံလဲရန်ကုန်လဲယောဂီက4-500လောက်ရှိတယ်ကုရိယာ7လုံးလောက်ရှိတာအပေါ်ကောအောက်ကောဆိုရင်တော့လုံး20လောက်ရှိတာပေါ့လူ4-500ဒီအလုံး20နဲ့ဘယ်နိုင်မလဲသူ့ဟာနဲ့သူအစဉ်ပြေအောင်သွားနေပဲအစဉ်ပြေးနေတာပေါ့ဘူးတော့မဟုတ်ဘူးဆရာတော်ဥဇိဏိတာပြောတာဥဇိဏ်ကမှတ်မိဥဓမ္မသာရကြီးဟောတာဟောရတယ်ယောဂီတွေကမလီသူတို့ခန္ဓာကိစ္စတောင်ဒီကဘာစီဒီမှာမှတ်ရတာ။ဂိုင်းဒါဖြင့်အလင်းဘယ်နှချက်ရ။အမောင်ဘယ်နှချက်ကြံသေး။ဟောဒါဖြင့်အလင်းကများလာပြီအမောင်ကနည်းသွား။ဒါဆရာသမားရဲ့ကျေးဇူးပေါ့ဗျာ။ဒါကျေးဇူးတော်ရှင်မုတ်ကုတ်ဆရာတော်ဘုရားရဲ့ကျေးဇူးဘုရားရဲ့သာနာနဲ့ဂျုံလို့ဆရာကောင်းနဲ့ဂျုံလို့ကမ္မတက္ကဋဉာဏ်လေးနာမရူပပရိစ္ဆေဒဉာဏ်လေးပစ္စယပရိက္ခဉာဏ်လေးဆိုတဲ့ပရိစ္ဆသမုပ္ပါဒ်မှာဖုံးနေအဝိဇ္ဇာ၃ချက်လှန်လိုက်တော့ဒီနှစ်ချက်ပဲကြံတော့နှစ်ချက်ကကြံတာလေအဝိဇ္ဇာပြည့်စရာသင်္ခါရသွားအောင်မှာနော်ယေရှုမပြုဘူးလားပြုမှာအဲကြံတဲ့တရားအဝိဇ္ဇာပြည့်စရာသင်္ခါရသူယေရှုပြုမှာသင်္ခါရပြည့်စရာဝိညာဏနောက်ဆုံးအဝိဇ္ဇာပြည့်စရာဇာတိစရာမရဏမလွတ်သေးဘူးဗျာဒါသုလာသောတာပန်ဆိုတာတဘောကတော့အပေလေးပါးကပိတ်တယ်လို့ဝိသုဒ္ဓိမေတ္တာဆရာကြီးများဆိုတယ်ကဲတဘောကပိတ်တာနဲ့အမြဲပိတ်တာဘယ်ရင်ကြိုက်တယ်အမြဲပိတ်တာကြိုက်တယ်ခင်ဗျားတို့မပြောခင်ကိုပြောအမြဲပိတ်တာတာကြည့်ကြိုက်တယ်တာပြောတော့လုတ်တော့လုတ်တော့ညာညာတာတာလုတ်နေတာမြတ်တို့စီးပွားရေးလုတ်တဲ့ဝရိယတဝက်ရှိရင်မဲ့ညာရစီးပွားရေးလုတ်တဲ့ဝရိယမျိုးတဝက်အပြည့်မဟုတ်ဘူးစီးပွားရေးကြတော့မအိပ်မနေတခါလဲတွေးနေတာဘာနဲ့ဘာနဲ့ညာနဲ့ညာနဲ့တခါလေးများစိတ်ကတွတ်မြိုင်ခဏနဲ့ခြားပြီးဆံအမယ်လေးသောအုပ်နဲ့စာရုပ်နဲ့တွက်လိုက်သေးတာမလီသိကြအောင်လို့ဒီများကြတော့ဟောပြီးတဲ့တရားများပြန်ပြီးတော့ဒီကပြန်သွားနှလုံးသွင်းရလားဟမ်ဥမာလေတကကြီးတွေကတော့ဘုန်းကြီးအားရှိအောင်ဖြေတယ်ဒုမာကြီးတွေကတရားဝင်ပြောဟောလဲပြီးတော့ခိုင်တရားတွေဓမ္မယုံနဲ့ထားခဲ့မယ်ပြန်ပြီးဟိုထွက်လဲသွားရောမတရားတဲ့အလုပ်ကစလုံးတော့လာပဲရှင်းရောရှင်းရလားအဲ့နံပါတ်၄လင်းကဝိပဿနာဉာဏ်လက္ခဏာကြီး၃ပါးတည်တဲ့ဉာဏ်ဆိုတာတခြားလားဝိပဿနာဉာဏ်အေးအဲ့ဒီဥစ္စာဖုံးတာတော့ကိုဟာကိုလှက်ရမှာဗျာကိုဟာကိုမလှက်လို့ gain ဟုတ်လားသူများကလှက်ပြီလို့ရအဲ့ကိုဉာဏ်နဲ့ကိုလှက်ပါဒါဖြင့်ဝိပဿနာအတူနည်းပြောပါဆိုတော့ကိုယ်သိကိုမြောင်ကြည့်တာတခြားလားဝိပဿနာဟေးကိုခန္ဓာကိုကိုဉာဏ်နဲ့အကဲခတ်တာတခြားလားဝိပဿနာนี่อเกกันเนี่ยเนาะกําลังจะตีมาบ่เปียปอดาแล้วตีมาเว้ยเป็ดดาแล้วตีมา
ပရမပေါ်တာသိမယ်နောက်မှပြတ်တာသိမယ်ဒါကြောင့်ခင်ဗျားတို့ခန္ဓာစိတ်သိအောင်လုပ်ပါလုပ်ပါဆိုတာခန္ဓာစိတ်သိရင်ခန္ဓာပါသစ္စာဟာသိတာကတခြားလားမက္ခသစ္စာလောကီမက္ခတေကဆိုတော့တခြားလားညာလားဟာခန္ဓာစိတ်သိရင်သစ္စာညာခန္ဓာစိတ်သိရင်ဘာညာလို့ခင်ဗျားတို့ကသံမြင်ညာလေးတင်တာသစ္စာညာဆိုတာအဲ့ဒါတကယ့်ခန္ဓာစိတ်ကိုသိလိုက်တာမင်းညာပြောတဲ့ပရိစ္ဆသမုပ္ပါခန္ဓာပဋ္ဌာန်းခန္ဓာပေါ့ဗျာဒါခင်ဗျားတို့ညာထဲမှာရှင်းအောင်လင်းအောင်ဘယ်လိုမှခန္ဓာနဲ့ဒိဋ္ဌိဝင်မပူးနိုင်အောင်ပြောထားတော့အာယုန်တော်တိုက်တိုင်းပေါ်တဲ့ခန္ဓာပေါ့အကြောင်းနှစ်ပါးပြည့်စုံလို့ပေါ်လာတဲ့ခန္ဓာပေါ့အဲ့ဒီခန္ဓာသိရင်ဦးဇင်းတို့တရားဓမ္မတွေခင်ဗျားတို့ခန္ဓာသိတယ်ဆိုတဲ့ကအဝိဇ္ဇာကသိတာလားဝိဇ္ဇာကသိတာသူယောက်ျားမိန်းမလူနာမြတ်မပုဂ္ဂိုလ်တ attva လူသိတာကအဝိဇ္ဇာကသိတာလားဝိဇ္ဇာညာကသိတာလားယောက်ျားမိန်းမလူနာမြတ်မပုဂ္ဂိုလ်တ attva လူသိတာအဝိဇ္ဇာကသိတာလားဝိဇ္ဇာကသိတာအဝိဇ္ဇာကသိတာယောက်ျားပြောင်းမိန်းမပြောင်းလူပြောင်းနတ်ပြောင်းမြတ်မပြောင်းပုဂ္ဂိုလ်တ attva ပြောင်းပြီးတော့အရှိဓမ္မညာရောက်တာကအဝိဇ္ဇာကသိတာလားဝိဇ္ဇာကသိတာအတားဖြင့်ခင်ဗျားတို့ဓမ္မပေါ်ညာရောက်မှာအဝိဇ္ဇာကဝိဇ္ဇာဖြစ်မှာပေါ့ဓမ္မပေါ်ညာမရောက်ဘဲနဲ့အဝိဇ္ဇာကဝိဇ္ဇာဖြစ်ပါဒါဖြင့်စိတ်ကြိုက်ရင်စိတ်ရှုပါစိတ်ကြိုက်ရင်အပြင်ဧည့်သည်ဘယ်နှယောက်တို့ဟမ်မင်းညာနေလေရပြောတာပဲဥစဉ်အောက်ကနားနေအပြင်ဧည့်သည်ဘယ်လောက်တို့အတွင်းဧည့်သည်အင်းသည်တော်တော်တော့ရှုပုံရတယ်မှတ်တော်မှမှတ်မိဘူးဟမ်စဉ်းစားမပေါ်ဘဲနေတာတရောမှမရှိဘူးဟုတ်လားမြင်စိတ်ဆိုတာအပြင်မှာပေါ်လို့အပြင်ဧည့်သည်ကြားစိတ်အပြင်းမှာပေါ်တာနာစိတ်အပြင်းမှာပေါ်တာစားစိတ်အပြင်းမှာပေါ်တာညာနာကောင်းစိတ်အပြင်းမှာပေါ်တာဟောဝင်နေကြတော့လောဘစိတ်ဒေါသစိတ်မောဟစိတ်အာလောဘစိတ်အာဒေါသစိတ်ထွေထွေရာတွေးတဲ့စိတ်ဟောအတွင်းမှာပေါ်တာဧည့်သည်ဘယ်နှယောက်တို့ကဲအိမ်သည်ကဘယ်နှယောက်တို့နေကူထွက်အောင်အာထုတ်တဲ့စိတ်ကဘယ်မှာပေါ်မနောမှာပေါ်တာဒီနာတိပြထီတိကစလုံးလုံးချင်းကအဲ့ဒါတတိဒီတောင်းတာဝိပဿနာကြောင်းသွားပြီဆိုတော့အိန္ဒေစိတ်ရှုပါဆိုတော့ဟောလေလေးထွက်တန်းထွက်တန်းထွက်အောင်အထုတ်တဲ့စိတ်ကြောင့်ဒီလေထွက်တယ်ထွက်အောင်အထုတ်တဲ့စိတ်ကဒီမနောမှာပေါ်တာဝင်အောင်အထုတ်တဲ့စိတ်ကလည်းဒီမနောမှာပေါ်တာဝင်အောင်အထုတ်တဲ့စိတ်ကြောင့်ဒီလေဝင်တယ်လို့သုံးသပ်ပြီးပါသုံးသပ်ပြီးရင်ပေါ်ရင်ပေါ်ရလိုက်ဝိပဿနာဆိုတာရှာရှုရမှာလားလှုပ်ရှုရမှာလားစောင့်ကြည့်ရမှာအေးဒါကြောင့်တတိထဝရိယစိုက်ပညာနဲ့ကြည်ပါဆိုပြီးကာယမိမ္မာသမတထပရိဇာနာဒပုဏ္ဏပုံနာကာယိတဝံဝိရိတဝနာဒုက္ခတန္တံကရိတတိလို့ရှင်သာရိပုတ္တရာကြီးကမဟုတ်ဘူးလားဟောအေးကဲသောရိယဟောလားသမင်ကိုဖမ်းကျင်တဲ့ကြာအပြေးလိုက်ဖမ်းတာလားချောင်းဖမ်းတာသမင်ကသူ့ရဲ့အပြေးသန္တာသူလိုက်ဖမ်းလို့မိပါအေးချောင်းဖမ်းရင်တော့ဒီမှာလဲခင်ဗျားတို့အရှုခံအာယုန်တရားဖြစ်တယ်ဟောလားအရှုခံစိတ်တရားဖြစ်အလွန်အပြေးသန္တာ၄ပဲခန္ဓာတို့ဉာဏ်ကြားကတမာရီခြုံထဲမှာစောင့်ပြီးတော့တမာရီတိတမာသင်္ကပ္ပတမာဝါယမတမာတတိတမာသမာရီတို့လည်းရှုဉာဏ်တရားကတမာရီခြုံထဲမှာစောင့်ပြီးတော့ဉာဏ်ကြားနဲ့တူတဲ့တမာရီတိမဲ့ခင်ကစောင့်ဖမ်းရင်အရှင်မိမာလားအသိမိရမှာလားအေးအရှင်မိလေဦးဇင်းတို့တရားဓမ္မတွေပေါ်ရာတိတာပေါ့ပေါ်ရာတိရင်ပြတ်တာတိပိသားလူမှပေါ်ရာတိရင်ညတာတိပိတာဘာပေါ်ရာတိပြီးမှသူအရှုခံပေါ်ပြီးမှတရားရှုညာပေါ်တော့ဒါပြက်တာတိပိတာသို့သောခမည်းတော်ညာနဲ့မရှင်းသေးလို့လားဖြစ်တာသိရင်ပြက်တာမြင်ပြီးသားပဲကွာဒါမဟုတ်ဘူးဆရာတော်ဘုရားကြီးကဒီတိုင်းကိုမိတ်ရှိတယ်ခမည်းတော်ပေါ်ရာကကဲပြင်ဘက်ကတော့ခမည်းတော်ကာယတဝါယပေါ်ရာတိတယ်သောတဟုတ်လားကိုယ်ပေါ်မှာပေါ်ရာတိတယ်နားမှာပေါ်ရာမျက်စိဟုတ်လားမျက်စိကတော့ပိတ်ထားလို့မပေါ်ဘူးပေါ့ဗျာနှာခေါင်းပေါ်မယ်အဲလေယာမှာကုတန်တွေလေးကိုမျိုးတာပေါ်မယ်ဟောဝင်းတက်ကစိတ်ပေါ်တာခင်ဗျားတို့သိအောင်ကြိုးစားပါအတင်းကြိုးစားရတာမဟုတ်လိုက်ဖမ်းရတာမဟုတ်ဝင်းတက်ကတွေးစိတ်ကြံစိတ်တရားဟောလားဟိုကြံတောင်ကြံမြောက်ကြံလူကျင်နာပေါ်လိုက်ပြမတာပေါ်လိုက်ဆိုရင်ဒီနေရာမှာမဲခင်ကိန်းသေးလားမဲခင်ကတခြားမှာကိန်းပါလားဒီမနှောမှာကိန်းရမှာအေးဒီမနှောမှာအရေးကြီးတာဟိုခန္ဓာကိုယ်ကတော့ဖြတ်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 နဲ့ဖြစ်ပြက်ကတော့မြင်ပါရဲ့ရင်းနေပြီမဲ့ဟောဒီမနှောမှာလောဘကဝင်ကိန်းလိုက်ဒေါသကဝင်ကိန်းလိုက်ဟာအိတ်သာဝင်ကိန်းလိုက်ကိန်းနေရင်ဒါကိဋ္တိသာကြားမခုဘူးလားအဲခိုးလို့ရှိရင်ခင်ဗျားတို့မနေ့အားထုတ်ညနေရမယ်လို့ဘုရားကဟောညားတော်လေကိဋ္တိသာကြားခွင်တော့မရဘူးကွာကိဋ္တိသာသာကြားမခုရင်မနေ့အားထုတ်ညနေရတယ်ဒီလောက်ထိမြန်တယ်
ဒီတော့ဦးဇင်းတို့တက္ကရမကြီးအပြည့်ဧည့်သည်ပေါ်ရင်လည်းအပြည့်ဧည့်သည်ကိုလိုက်ပါအတွင်းဧည့်သည်ပေါ်ရင်လည်းအတွင်းဧည့်သည်ကိုအကဲခတ်ပါဘာမှမပေါ်ဘူးဆိုရင်အိမ်သည်ပြပလာပင်နိုင်ထားပြီးရှုပါဒါစိတ်တန်ဥပဒနာဝေဒနာဥပဒနာရှုမဲ့ယောဂီများကမြင်ကမတ္တဘာဝေဒနာလို့ကြားကမတ္တနာငါမတ္တစားကမတ္တမနေ့ကမိုးဟင်းကစားခဲ့တာဘယ်နှစုံးနဲ့စားခဲ့ဘယ်နှစုံးနဲ့ဝါတဇွန်ပြီးတဇွန်နာနင်ပြီးနင်ဆင်းနင်ပြီးနင်ဆင်းနေတာလုံးသွားတယ်ဟမ်ပြီးတော့ဒီထဲမင်းအရသာကဘယ်လို့ဘယ်မိုးဟင်းကတော့ဘယ်နဲ့ဒီမိုးဟင်းကဘယ်လို့မဒါတော့ဝေဖန်နေဝေဖန်မှုလားဟမ်ဘယ်ကမိုးဟင်းကစားရတာတပကံနဲ့ဝါရယ်ဟမ်ဝါရလူလဲဝါမှာပေါ့လေမဝါရလူလဲထထဲမှာပေါ့ဒါအပြစ်မဆိုးပါဘူးသူတော့စားစိတ်ကလေးတော့ဖြစ်ပြရှုပါဟိုကကြွေးတာခင်ဗျားတို့ခန္ဓာနဲ့တရားကိန်းလို့တရားပူဇော်တာခင်ဗျားတို့ကတရားမကိန်းဘဲနဲ့စားသွားတော့တန်တီခဲမြူတာလဲဆိုးမယ်နော်ဟိုကတကယ်ကိုတရားကိုပူဇော်တာခင်ဗျားတို့တခေါက်လာတစုံဖြစ်ဖြစ်တော့ကြထမင်းစားအောင်မဟုတ်တာမဟုတ်လားနှလုံးဖြစ်ဖြစ်သုံးလုံးဖြစ်ဖြစ်တစ်လုံးဖြစ်ဖြစ်ဩစားခြင်းနဲ့စိတ်ကြောင့်ဩဆာလောမုန်တိတ်နဲ့ဝေဒနာကြောင့်ဒီခန္ဓာကြီးတရားအထုတ်နိုင်စေခြင်းအကျိုးကကျွေးပါတယ်မွေးပါတယ်လို့နှလုံးသွင်းစားတဲ့စိတ်ကလေးကိုဩစားတဲ့စိတ်ကစားခြင်းနဲ့စိတ်ကဘယ်ပေါ်ဟုတ်ဟမ်မနှောမှာပေါ်တာပဲရှာမှာမပေါ်သေးဘူးစားခြင်းနဲ့စိတ်စားခြင်းနဲ့စိတ်ကမနှောမှာပေါ်ပဲစားတဲ့စိတ်ကရှာမှာပေါ်တာအဲစားတဲ့အခိုက်ကြတော့တလုံးမိမိနှလုံးမိမိနော်ခင်ဗျားတို့စားပြီးဟောဒီမျိုးချလိုက်တဲ့အချိန်ကျတော့မျက်စိမိတ်မျိုးရတာခင်ဗျားတို့မျက်စိများမိတ်ပြီးမျိုးရတယ်လို့များဝါရင်များတွေးဘူးရလားတွေးပါတလုံးပြီးတလုံးဒီခါလေးဟင်းကိုစူအောင်ထွက်လိုက်သေးတာပဲဟမ်စဉ်းစားဦးဇင်းတို့တကတော့ယောဂီစားစားပါအလူတန်းစားတယ်လို့မစားနဲ့အလူတန်းဆိုတာမကောင်းလို့ကြွေးတာဟုတ်လားရှင်းအောင်ပြောရရင်ဟမ်ငွေကူမျောတဲ့အလူတွေကြတာကြည့်လေငါ့စဉ်းစားကြည့်ဒီကဒီလူမမဟုတ်ဘဲနဲ့ပဲခင်ဗျားတို့တကိကူတရားနဲ့ပတ်သက်ပြီးကျမ်းမာရေးညီညွတ်အောင်သံသစ်တော်မလုပ်ပါနဲ့ဗျာလို့တော်ကြယောဂီတွေရင်တောက်ပြီးအာမထုတ်ဖဲနေနိုင်ပါစို့လို့ကို့အပြင်ရင်တောက်မှတော့စိုးရိမ်နေတာသူတို့အပြင်ရင်တောက်တာမပြောနဲ့ရင်ကိုချောင်းနေတာလေချောင်းမူလားချောင်းနေလားအေးအဲ့တော့စားတဲ့စိတ်ကလေးလည်းဖြစ်ပြကျွာရေချိုးတော့မမလို့ဘူးအဝိလဲလည်းမသိဘူးခဲ့ပြီးနာဝိပဿနာနေရာတိုင်းလို့ရမှာဒီတဲ့တဏှာကြီးထိုင်မှလို့ရမှာမဟုတ်ဘူးဒါကတဏှာကြီးထိုင်တာပြဌာနာပေးခြင်းဆိုဝိပဿနာညာမကင်းရဘူးရေချိုးတဲ့အချိန်နဲ့အော်ဒီခန္ဓာကြီးကမပြုတ်ပြင်မဖြစ်ပါလားပြုတ်ပြင်ရတဲ့သဘောဒီလိုလားဟိုအဝိကလေးလဲပြီဗျာ။အော်ပါတီလဲရတယ်ဆိုတာဒါပဲကိုအနာကတဲဆိုးတဲ့နာပဲ။တော့ကြအနတ်တည်းကမကောင်းလို့ရှော်အောင်ဟာဖိုးအောင်ဟာမလို့ရဘူးလားလုံနေရ။ဟုတ်မဒီခန္ဓာကြီးကဘာတက်စာ။အေးအဲ့ဒါခဏခဏတွေးမှဒါပေါ်မှာနုမလို့ရှင်ဘုန်းကြီးဟောသလောင်းနေရတော့ကြောက်မကြဘူးဖြစ်သွားမှာ။ရှင်းကောရှင်းရလား။ဒါဖြင့်ဝိပဿနာသည်တဲ့ဦးဇင်းတို့တရားဓမ္မတွေနောက်ပိုင်းအကျေလေးပြောပါမယ်။ကိုယ်သာကိုဟုတ်လားကိုခန္ဓာကိုကိုညာနဲ့အကဲခတ်ပြီးတော့ကိုသည်ကိုမြောင်ကြည့်တာဝိပဿနာလို့မှတ်ပါဒီလေးလင်းရရင်ငါးလင်းရခင်ဗျားတို့မကြိုးစားနဲ့ तू ကရင့်ကျက်ရင်မဲခင်ရှစ်ပါးပြင်ဟောအတိလွတ်တဲ့နိဗ္ဗာန်နဲ့မဲ့ညာနဲ့တွေ့ဒါကြောင့်ဥစဉ်တို့တရားဓမ္မတွေအလင်းငါးချက်မှာအလင်းသုံးချက်ကဆရာသမားကြီးခင်ဗျားတို့ကြိုးစားမှာဟောဒီသထုဋ္ဌအလင်းဝိပဿနာညာအဲ့ဒါခင်ဗျားတို့ခန္ဓာအရှိနဲ့ညာသိနဲ့ kait ရခန္ဓာအစုံနိဗ္ဗာန်နဲ့မဲ့ညာနဲ့မတွေ့ဘူးလားတွေ့ဒါဖြင့်ခန္ဓာတွေ့တော့တခြားလားသစ္စာညာအဲခန္ဓာကဖောက်ပြန်တဲ့ကိစ္စပျက်စီးတဲ့ကိစ္စမြင်တော့တခြားလားကိစ္စညာအဲဝိပဿနာညာနဲ့မှသစ္စာညာကိစ္စညာအကုန်ပါတာပဲအဲ့ဒီခန္ဓာအစုံနိဗ္ဗာန်မြင်လိုက်တော့တခြားလားကတညာအဲ့ဒါမဲ့ညာဘူညာပြောတာရှင်းရလားရှင်းတယ်ဗျာနာရီကစိတ်သွားတော့တော်ကြအောင်စုပါ